ဟာလေလုယာကျွန်တော်နဲ့အတူတူစံစာတစ်ပိုက်လောက်အရင်ဆုံးဖတ်ရအောင်ရှမသဲအခန်းကြီး16အခန်းငယ်18ဖြစ်ပါတယ်မသဲ16အငယ်18ဒီကျမ်းပိုက်သည်ကျွန်တော်ယုံကြည်သူတိုင်းဘုရားသခင်ရဲ့ principle ကိုကောင်းကောင်းနားလည်ဖို့လိုတဲ့အတွက်ဒါကိုကျွန်တော်အချိန်ချင်းဖတ်ရခြင်းဖြစ်ပါတယ်အတူတူကဖတ်ရအောင်ငါဆိုဒီကသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်၏ထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရာကောင်းကင်နိုင်ငံဤတော်တို့ကိုလည်းသင်အားငါပေးမည်သင်သည်မြေကြီးပေါ်မှာခြိနှောင်သမ ्या သည်ကောင်းကင်ဘုံ၌ခြိနှောင်လျက်ရှိလိမ့်မည်မြေကြီးအပေါ်မှာဖြေလွတ်သမ ्या သည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလျင်ကိုတော်သည်ခရစ်တော်ဖြစ်ကြောင်းကိုအဘယ်သူအားမျှမပြောစိန်သောငါတပည့်တော်တို့ကိုပြည့်ညတ်တော်မူ၏ယေရှုကပေတရုကိုဒီလိုပြောတယ်သင်ဒီပေတရုဖြစ်တဲ့ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်ဒါအသင်းလို့ပြောတဲ့အခါမှာ church ကိုပြောတာအသင်းတော်အသင်းတော်ဆိုတာပါလေထိုအသင်းကိုမေနာနိုင်ငံရဲ့တကားမနိုင်ရဘူးတဲ့အဲ့ဒါကောင်းကင်နိုင်ငံရဲ့တော်ကိုလည်းတင့်အားငါပေးမိဘယ်သူပေးမှာလဲအသင်းတော်ကိုပေးမှာအသင်းတော်ဆိုတာဘယ်သူလဲအားလုံးကိုပြောတာမဟုတ်ဘူးအားလုံးကဗလိုင်းငါတို့အသင်းတော်ငါတို့အသင်းတော်ငါတို့အသင်းတော်ဗလိုင်းဝန်ခံနေတာမဟုတ်ဘူးအသင်းတော်ဆိုတာဘယ်သူလဲအငယ်စက်ခွန်မှာရေးထားတယ်ယေရှုကလည်းရှိမုန်ဘာယောနာတင်သည်မင်္ဂလာရှိအကြောင်းမူကားအသွေးသားဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်တော့အငယ်၁၈ကအသင်းတော်လို့ပြောတဲ့အခါမှာအဲ့အသင်းတော်ဘာကြောင့်ဖြစ်လာလဲအပေါ်မှာသင်ကိုဤအကြောင်းအရာကအသွေးအသားကဖော်ပြတာမဟုတ်ဘူးတဲ့ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်ကဖော်ပြတယ်ယေရှုဘယ်သူလဲဆိုတာကိုသိတဲ့သူတွေကိုအသင်းတော်လို့ခေါ်အဲ့အသင်းတော်ကပဲဘာရလဲဆိုတော့မန္တလေးနိုင်ငံတကားတွေကိုအနိုင်ရတဲ့အခွင့်ကိုဖျားပေးထားတယ်ဒီအသင်းတော်အဲ့မန္တလေးနိုင်ငံတကားလည်းနိုင်တာလားဆိုမဟုတ်ဘူးလေသူကကောင်းကင်နိုင်ငံရဲ့တော်တော်ကိုလည်းပေးမယ်တဲ့မိုးကောင်းကင်ဖွင့်ရသောအခွင့်နဲ့ပိတ်ရသောအခွင့်တော်ဆိုတာပိတ်တာပဲဖွင့်တာလည်းမဟုတ်ပိတ်တာလည်းရတယ်ဖွင့်တာလည်းရတယ်နှမျိုးစလုံးမိုးကောင်းကင်ဖွင့်သွားသလားပိတ်သွားသလားကဒီလူနဲ့ဆိုင်တယ်အဲ့တော့တော်တော်များများကဒီနောက်ဆုံးသောကာလဒီလိုမျိုးကာလမျိုးမှာဆရာကြီးဆူတောင်းတာပဲ break through မရဘူးဆရာကြီးစက္ကတ်တာပဲ break through မရဘူးဆရာကြီးဖျားရှင်မျော်လင့်တာပဲထိုးဖောက်မှုတွေမမြင်ရဘူးလို့တချို့ကပြောကြတယ်အမိုးကောင်းကင်တကားပွင့်ဖို့ဆိုတာကဘာလို့လဲဆိုတော့တော့လို့စီမောင်းနေဆိုင်နဲ့တကားကိုပွင့်ဖို့လဲတော့လို့တယ်အနာရောဂါငြိမ်းချင်းလို့ကျန်းမာခြင်းနဲ့ဆိုင်နဲ့တကားကိုဖွင့်ပေးဖို့လဲတော့လို့တယ်ကောင်းကင်တမန်နဲ့ဆင်းပြီးကူညီဖို့လဲတော့လို့တယ်ဖျားရှင်ရဲ့မဆာခြင်းတွေအားလုံးကဘာလို့လဲဆိုတော့တော့လို့အပ်တယ်ဖျားရှင်ကောင်းကြီးပေးလို့ရတဲ့သူရှိရဲ့ဖျားရှင်ကောင်းကြီးပေးလို့မရတဲ့သူရှိရဲ့ကျဲစာမှာငါ့ကိုခေါ်တော့ငါထူးမယ်ဆိုတဲ့ကြမ်းပိုက်တစ်ပိုက်တည်းရှိတာမဟုတ်ဘူးသင်တို့ဒီငါ့ကိုစ조사ပြီးရှာတော့လဲမတွေ့တဲ့သင်တို့ဒီငါ့ကိုခေါ်တော့ခါတဲ့ငါနားမထောင်နဲ့သင်တို့ငါရီမီတဲ့ဟာငါ့ကိုခေါ်တော့ငါထူးမီဆိုတဲ့တစ်ပိုက်တည်းနဲ့တော့လှုပ်ရှားလို့လုံးဝမရဘူးဘာလို့နေလဲဆိုတော့အဲ့ဒီခေါ်ရင်ထူးမယ်ဆိုတဲ့တော့ကျွန်တော်တို့ကဂိုင်နာဖို့လိုတယ်ဖျားရှင်တကားဖွင့်ဖို့အတွက်ကျွန်တော်တို့ဘာလို့နေရလဲတော့လို့နေတာဖရားကောင်းကြီးမင်္ဂလာစေသိန်းပေးတာလေအဲ့ဒီတော့လို့တယ်စေသိန်းတကားပွင့်ဖို့တော့လို့တယ်သိန်းတရာတကားပွင့်ဖို့လည်းတော့လို့တယ်သိန်းတစ်ထောင်အကျွေးချေဖို့လည်းတော့လို့တယ်သိန်းတစ်ထောင်အကျွေးချေဖို့လည်းတော့တော့တစ်ချောင်းနဲ့တစ်ချောင်းမတူအားလုံးတစ်ချောင်းနဲ့နဲ့ပွင့်လို့မရဘူးကောင်းကင်နိုင်ငံရဲ့တော့တို့ကငါအပ်မယ်တဲ့ကောင်းကင်နိုင်ငံတော့တို့လို့ပြောတဲ့အတွက်ဖရားရှင်ကျွန်တော်တို့ပေးခြင်းနဲ့တော့တရာတစ်ချောင်းနဲ့တစ်ချောင်းမတူအဲ့တော့ဘယ်လူကတော့ရတာလဲဆိုတော့ကောင်းကင်ဘုံ၌ငါခမဲတော်ဖွင့်ပြခြင်းခံရတဲ့သူကပဲတော့ရတာအဖယားနဲ့ relationship မရှိရင်တော့မရဖယားနဲ့ယဉ်ဤကျွမ်းမှုမရှိရင်တော့မရဘူးပေ
တရုကခမဲတော်နဲ့ယင်းနေတဲ့အတွက်ယေရှုကမင်းအပေါ်မှာငါအသင်းတော်တည်ဆောက်မယ်ဘာလို့ဆိုမင်းကကောင်းကင်နိုင်ငံရဲ့တကားကိုဖွင့်လို့ရတယ်တော့ပေးမယ်မင်းကိုခမဲတော်နဲ့ယင်းနေမှုမရှိရင်တော့လုံးဝမရနိုင်ဘူးဒါကြောင့်ဆူတောင်းချက်တစ်ချက်ဆူတောင်းခံရုံတစ်ခုကတကားတွေမပွင့်လာနိုင်ဘူးအရေးတော်လာပြီးတော့ဆရာကြီးဆူတောင်းပေးပါဦးအသေးစားဆူတောင်းရအဲ့ဒါလေတကားကမပွင့်နိုင်ဘူးပွင့်ရင်လည်းပွင့်သွားမယ်ဒါပေမဲ့အရေးကြီးတာတင်ဘောရဲ့ရှောက်လန်းခြင်းမှာဘုရားသခင်တင့်ကိုပေးချင်တာကတော့ဖြစ်တယ်။တော့တက်လက်ထဲရောက်လာရင်တင်ခောက်เสียမလို့တော့တက်လက်ထဲမှာတော့ရှင်တင်ကိုယ်တိုင်ခောက်เสียမလို့တင်ကိုယ့်အကူဖွင့်လို့ရတယ်။အဲ့ဒီတော့ကျွန်တော်ကဘုရားရနိုင်တယ်ဆိုတော့ကျမ်းစာခမဲတော်ရှိရအတန်ကြားတဲ့သူခမဲတော်ရဲ့ဖွင့်ပြချက်ရှိတဲ့သူအတိတ်ပေဒီဒီတော့ဒီဘုရားလက်ထဲမှာရော့တော့တစ်ချောင်းနှစ်ချောင်းအဲ့လိုလာပေးတာမဟုတ်ဘုရားသခင်ရဲ့revelation ဘုရားသခင်ရဲ့ principle ဘုရားသခင်ရဲ့မိယာမတွေကအဲ့ဒါကောင်းကင်နိုင်ငံရဲ့တော့တွေပဲအဲ့တော့အာဗြဟံတို့ဣဇက်တို့ယာကုပ်တို့ကကောင်းကြီးရတာမပြောနဲ့သူတို့ကကောင်းကင်နိုင်ငံရဲ့တော့တွေကိုသူတို့လက်ထဲမှာကင်ထားတာဒါကြောင့်မလို့ယာကုပ်ကရေရင်းတွင်းရေထွက်ထွက်လာတယ်ရေတူးတဲ့ကရေရင်းထွက်တာအလကားထွက်တာမဟုတ်ဘူးကောင်းကင်နိုင်ငံရဲ့တော့သူကင်ထားတာတော့တင်ဘွားလေးမှာကောင်းကင်နိုင်ငံရဲ့တော့ကင်သားရင်နောက်ဆုံးတော့ကာလာလေအဖြည်းဖြည်းနဲ့မိုးကောင်းကင်တကားပိတ်လာမှာပဲမရှိရင်မရတော့နောက်ဆုံးတော့ကာလာမှာဘုရားသခင်ကလေဘုသူ့အစေလွတ်မယ်ပြောတယ်ထာဝရဘုရားရဲ့ကြောက်မဖွယ်တော့နေကြီးမရောက်မီတဲ့ပရောဖက်အီလီယောအစေလွတ်မယ်တဲ့ဘုရားရှင်ကျမ်းစာချက်မှာလေတတိကံနှစ်ပါးလာတဲ့အခါမိုးကောင်းကင်ကိုပိတ်ရတော့အခွင့်မြစ်ကိုအသွေးဖြစ်ရတော့အခွင့်အဲ့ဒါဘေနိယကပုံစံနဲ့အီလီယာနိယကပုံစံနဲ့မောရှိနိယကပုံစံနောက်ဆုံးသောကာလမှာလာမယ်တရားစီရင်ခြင်းနှစ်မျိုးကမောရှိလက်ထက်ကပုံစံနဲ့အီလီယာလက်ထက်ကပုံစံနှစ်မျိုးလာနောက်ဆုံးသောကာလမှာလာမယ်စီရင်ခြင်းမောရှိလက်ထက်မှာမြစ်ကိုအသွေးပြောင်းတယ်အဲ့ဒါဘာလဲဆိုတော့အေဂုတုရဲ့နိုင်မြစ်ကဖျားကိုဆုံးမလိုက်တာအေဂုတုရဲ့အဓိကစီးပွားရေးကနိုင်မြစ်ကနေသူတို့လုတ်တာဒါပေမဲ့အဲ့ဒီနိုင်မြစ်ကြီးကိုသွေးပြောင်းလိုက်တဲ့အတွက်သူတို့နိုင်ငံစီးပွားပြတ်ပြီပြတ်တယ်တိုင်းပြည်ပြတ်သွားတယ်ဖျားတိုင်းပြည်ကအလကားပြတ်တာမဟုတ်ဘူးဝိညာဉ်နေပယ်က spiritual warfare ဝိညာဉ်တိုက်ပွဲကနေဖြစ်လာတယ်ရလားအဲ့တော့ညီလေးအရာအလုံးကိုတော့ကဲပါတော့ကိုတော့မားစားပါတော့ကိုတော့လုံးပါအောင်တော့ကိုတော့အဲ့ဒါပဲလုံးလို့မရဘူးဝိညာဉ်လောကမှာဘာတိုက်ပွဲဖြစ်နေလဲနားလည်ဖို့လို့ဝိညာဉ်လောကမှာဘုရားရှင်ဘာတွေလုပ်နေလဲဝိညာဉ်လောကမှာဘုရားဘာတွေကိုဖယ်ရှားနေလဲဒါတွေကိုကျွန်တော်တို့ကနားလည်ရဟဲ့ဘာလို့တိုင်းပြည်မှာဟဲ့ဒီလိုတွေဖြစ်နေလဲဘာလို့တိုင်းပြည်မှာဟဲ့စီးပွားတွေကျက်လာဘာလို့တိုင်းပြည်မှာဓာတ်တွေဖြစ်နေမြင်တဲ့အခါမှာအဲ့ဒါပဲမမြင်နဲ့ကိုတော့မြင်မြင်စီးပွားတွေကောင်းလာဖို့နော်ကိုတော့မြင်မြင်စီးပွားတွေအဆင်ပြေလာဖို့ကြီးပဲမမြင်ပဲနဲ့ဝိညာဉ်နေပယ်ရဲ့ရလက်တရမြေကြီးမှာပေါ်လာတဲ့အခါဘုရားသခင်ဘာလုပ်နေလဲအဲ့ဒီရဲ့အလယ်မှာငါတို့ဘလို့ရှင်းတန်းစီခြင်းလဲဆိုတော့ပုံနားလေရတယ်။သင်စုတောင်းတယ်လို့ကဘာကြီးကပြီးသွားမှာမဟုတ်နောက်ဆုံးသောကာလမှာစေလွတ်တဲ့အေလိယားတို့နောက်ဆုံးသောကာလမှာပေါ်လာမဲ့အေလိယားတို့လိုမျိုးပုံကိုယ်တွေဟာနောက်ဆုံးသောကာလရဲ့စီရင်ခြင်းမောရှိနေရတဲ့အေလိယာနေရနှစ်ခုကတရားစီရင်တဲ့ပုံစံနဲ့တူတယ်။အေလိယာနေရကပုံစံနဲ့မောရှိနေရကပုံစံ။နောက်ဆုံးတော့ကာလမှာလာမယ်။တရားစီရင်ခြင်းနှစ်မျိုးကမောရှိလက်ထက်ကပုံစံနဲ့အေလိယာလက်ထက်ကပုံစံနှစ်မျိုးလာ။နောက်ဆုံးတော့ကာလမှာလာမယ်စီရင်ခြင်း။မောရှိလက်ထက်မှာမြစ်ကိုအသွေးပြောင်းတယ်။အဲ့ဒါဘာလဲဆိုတော့အေဂုတုရဲ့နိုင်မြစ်ကဖျားကိုဆုံးမလိုက်တာအေဂုတုရဲ့အဓိကစီးပွားရေးကနိုင်မြစ်ကနေသူတို့လုတ်တာဒါနဲ့အဲ့ဒီနိုင်မြစ်ကြီးကိုသွေးပြောင်းလိုက်တဲ့အတွက်သူတို့နိုင်ငံစီးပွားပြတ်ပြီပြတ်တယ်တိုင်းပြည်ပြတ်သွားတယ်ဖျားတိုင်းပြည်ကအလကားပြတ်တာမဟုတ်ဘူးဝိညာဉ်နေပယ်က spiritual warfare ဝိညာဉ်တိုက်ပွဲကနေဖြစ်လာတယ်ရလား
အဲ့လိုမြင်တယ်အရာအလုံးကိုတော့ကဲပါတော့ကိုတော့မားစားပါတော့ကိုတော့လဲပါအောင်တော့ကိုတော့အဲ့ဒါပဲလုပ်လို့မရဘူးဝိညာဉ်လောကမှာဘာတိုက်ပွဲဖြစ်နေလဲနားလေဘူးလို့ဝိညာဉ်လောကမှာဘုရားရှင်ဘာတွေလုပ်နေလဲဝိညာဉ်လောကမှာဘုရားဘာတွေကိုဖယ်ရှားနေလဲဒါတွေကိုကျွန်တော်တို့ကနားလေရဟဲ့ငါတို့တိုင်းပြည်မှာဟဲ့ဒီလိုတွေဖြစ်နေတယ်ငါတို့တိုင်းပြည်မှာဟဲ့စီးပွားတွေကျက်လာငါတို့တိုင်းပြည်မှာဒါတွေဖြစ်နေမြင်တဲ့အခါမှာအဲ့ဒါပဲမမြင်နဲ့ကိုတော့မြင်မြင်စီးပွားတွေကောင်းလာဖို့တော့ကိုတော့မြင်မြင်စီးပွားတွေအဆင်ပြေလာဖို့ကြီးပဲမမြင်ပဲနဲ့ဝိညာဉ်နေပယ်ရဲ့ရလက်တီကမြေကြီးမှာပေါ်လာတဲ့အခါဖရာသခင်ဘာလုပ်နေလဲအဲ့ဒီရဲ့အလယ်မှာငါတို့ဘလို့ရှင်းတန်းစေခြင်းလဲဆိုတော့ပုံနားလေရတယ်။သင်စုတောင်းတလို့ကဘာကြီးကပြီးသွားမှာမဟုတ်နောက်ဆုံးတော့ကာလမှာစေလွတ်တဲ့အေလီယာတို့နောက်ဆုံးတော့ကာလမှာပေါ်လာမဲ့အေလီယာတို့လိုမျိုးပုံကိုယ်တွေဟာနောက်ဆုံးတော့ကာလရဲ့စီရင်ခြင်းမောရှိနေရတဲ့အေလီယာနေရနှစ်ခုကတရားစီရင်တဲ့ပုံစံနဲ့တူတယ်အဲ့ဒါကိုလူနီးလူဟန်နဲ့ survive ဖြစ်ဖို့အတွက်ခံနိုင်ရင်ရှိဖို့အတွက်ကြော်လွားနိုင်ဖို့အတွက်လူတွေးတယ်လို့သွားတွေးရင်ပြီးမှာမဟုတ်ဟဲ့ဘယ်တော့ covid ကပြီးမလဲကွယ်ကာဝေးဆေးရလဲဘယ်တော့ဘေး covid ကိုအနိုင်ရနိုင်မလဲကြည့်တော့ပထမ wave နဲ့လွတ်တဲ့သူက second wave ခံ second wave နဲ့လွတ်တဲ့သူက third wave မှာပြန်ခံမပြီးသွားဘူးကြည့် wave တွေကမပြီးသွားဘူးအဲ့လိုပြောစရာမပြီးချင်ဘူးလားပြီးချင်တာပေါ့ပထမတဝိမောင်မလို့ချင်တာဒါပေမဲ့နောက်ဆုံးတော့ကာလမှာဖြစ်တဲ့ပုံစံကမောရှိနဲ့အေလီယာနေရကလို့ဖြစ်မယ်လို့ကျမ်းစာပြောပြီးတာဘာလို့လဲအဲ့တော့အေလီယာရဲ့ anointing မောရှိနေရကဗိသိက်မျိုးကျွန်တော်တို့ကလို့တယ်အေလီယာနေရကလို့ဗိသိက်မျိုးမောရှိနေရကလို့ဗိသိက်မျိုးလို့တယ်အဲ့ဒါကိုကြော်လွားနိုင်တာအဲ့ဒီနေရကဗိသိက်အဲ့ဒီနေရကလူတွေဘလို့ရှင်တန်ခဲ့တယ်ဘလို့ကြော်လွားနိုင်ခဲ့တယ်အဲ့ဒီဖိတ်တဲ့မျိုးလိုတယ်ဒါဆိုရင်မောရှိနေရမှာဘာဖြစ်လဲကျွန်တော်အရင်တော့ကစမ်းစာအမြဲတမ်းနဲ့နမိတ်လက္ခဏာ10ခုဖြစ်တယ်ပထမအဦးဆုံးနမတိနမိတ်လက္ခဏာမြစ်ကိုအသွေးပြောင်းလိုက်တာအဲ့ဒီနမိတ်လက္ခဏာ10ခုနဲ့ပတ်သက်ပြီးတော့အေဂုတုနိုင်ငံရဲ့ကောင်းကင်နတ်ဖရားတွေကိုဖရားသခင်ဆုံးမတယ်ဆိုတဲ့အကြောင်းကျွန်တော်အရင်တော့သင်ဘူးတယ်အေဂုတုနိုင်ငံရဲ့ကောင်းကင်နတ်ဖရားဆယ်ပါးကိုဖရားဆုံးမလိုက်တာသူတို့တွေမကယ်နိုင်တော့ဘူးအဲ့ဒီကမှာအေဂုတုလူတွေလည်းသူတို့ရဲ့ကောင်းကင်နတ်တွေကိုသူတို့ဘာဖြစ်တော့လဲချိန်ဆကြတော့တယ်မကယ်နိုင်တော့တဲ့အတွက်အဲ့ဒီအဖြစ်အပျက်မျိုးတွေဖြစ်တာဖရားကမောရှေကိုလှုပ်ပြီးတော့တခါတည်းအေဂုတုလူတွေအီဂျစ်ကလူတွေအထင်ကြီးတဲ့သူတို့ရဲ့ကောင်းကင်နတ်တွေ Isis တို့လိုမျိုး Nut တို့လိုမျိုးဟာရတ်တို့လိုမျိုးတကယ်အီဂျစ်ဖျားကြီးတွေဘာလုပ်လိုက်လဲဆိုတော့ဖျားမောရှိအားဖြင့်ဆုံးပါတယ်ငါမင်းကိုဖာရောဘုရင်ရဲ့အရှိမဖျားဖျားကဲ့သို့ငါဖြစ်စေမယ်တဲ့မင်းကိုဖာရောဘုရင်အရှိမဖျားနေရာမှာငါထားတယ်မင်းကဖာရောရဲ့ဖျားဖြစ်မယ်ဟာအဲ့ဒီခါမှာအေဂုတုတနိုင်ငံတော့မောရှိကိုဖျားအစ်စ်တပါးလို့ဘာလို့လို့ကြည့်ကြငါတို့ဖျားတွေကိုပြန်ဆုံးမနေတာငါတို့ဖျားတွေကငါတို့စီးပွားရေးကောင်းကြီးပြည်အခုမောရှေရောက်လာငါတို့ဖျားတွေမရှင်နိုင်တော့ဘူးဟာမောရှေရောက်တာနဲ့စီးပွားတွေအကုန်ပြတ်ကုန်တာကြည့်တော့ဘာဖြစ်လဲတတော်ဖျားတွေကမောရှေကိုမရှင်နိုင်ဘူးအဲ့ခါမှာဖာရောကမောရှေကိုဖျားတော်ပါကဲသူမြင်လာတော့မောရှေကိုဖျားကဲသူဖျားကအီဂျစ်ကိုဆေလွတ်လိုက်တယ်နောက်ဆုံးတော့ကာလမှာလေးတန်တန်ယုံကြည်သူဖြစ်လို့မရဘူးတကယ်ဖျားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗိတ်တိတ်နဲ့တွားဖို့လုံးလို့လာတယ်လုံးလို့တယ်မောရှိနေရမှာမြစ်ကိုအသွေးပြောင်းတယ်။နောက်ဆုံးတော့ကာလာမှာလည်းမြစ်ကိုအသွေးပြောင်းလာပြီးပေါ်လာမှာ။အေလီယာဆိတ်လွတ်မယ်လို့ပြောတဲ့အခါအလကားမဟုတ်ဘူး။ဘေးလည်းရင်ကာလာမှာကြည့်ကြည့်။ဥပရမကြီး6တွေ့တယ်တဲ့။အေလီယာနေရတုန်းကလည်းခေရိချောင်း6သွားတယ်။နောက်ဆုံးတော့ကာလာမှာလည်းဥပရမကြီး6သွားတယ်။မတူတယ်နော်။အေလီယာကာလာမှာလည်း3နှစ်ခွဲမိုးမရွာဘူး။နောက်ဆုံးတော့ကာလာမှာလည်း3နှစ်ခွဲကောင်းငင်မိုးမရွာဘူးတဲ့။အေလီယာပြန်ပိတ်လိုက်တာကြည့်။အကုန်တူတယ်အတိတ်ပဲကနောက်ဆုံးတော့ကာလရောက်လေလေအေလီယာနေ့ရက်မှာဖြစ်မဲ့နမိတ်လက္ခဏာပြန်ဖြစ်လေလေမောရှိနေ့ရက်မှာဖြစ်မဲ့နမိတ်တွေပြန်ဖြစ်လေလေအဲ့တော့မောရှိနေ့ရက်ကနမိတ်မျိုးတွေ့လာပြီးအေလီယာနေ့ရက်ကနမိတ်မျိုးတွေ့လာဆိုဘာလို့သဘောပေါက်မလဲဆိုတော့နောက်ဆုံးတော့ကာလတကယ်ရောက်နေပြီမောရှိနေ့ရက်မှာလူတွေကုသယောဂဖြစ်အခုလည်းကုသယောဂဖြစ်မောရှိနေ့ရက်မှာတရိษံနေကုသယောဂဖြစ်တယ်။တရိษံနေအတုံးယုံတည်ရတယ်။အခုလည်းတရိษံနေအတုံးယုံတည်တယ်။လာတော့မှာ
မကြာခင်ကောင်းကင်ကနေပြီးတော့ဂျိုးတွေတုတ်ကြလာတယ်။ကောင်းကင်တကိုးတွေတော်တော်လေးကျယ်တွေကျွေကြဂျိုးသိမ်းဂျိုးမွားတွေတုတ်ကြတယ်ဒီကဘာကိုဝင်တိုက်လာတော့ကောင်းကင်တကိုးတွေတုံလို့ပဲမောရှင်နေ့ရက်မှာလဲကောင်းကင်တကိုးတုံလို့သွားတယ်လာတာနေနဲ့လာနေရအလင်းရောင်မပြီးတော့တုံးရဲ့တိတိမှောင်လိုက်ဖြစ်သွားတယ်electric မရှိလို့ solar တုံးလား solar လည်းမရတော့နေရအမှောင်သွားတယ်အလင်းမပြီးတော့အယေရှုကြွားပါကနေမောင်လိုက်တိဖြစ်တယ်အဲ့တော့မောရှိနေရကနမိတ်လက္ခဏာတွေကိုတွေ့လာလေလေအဲ့တော့မောရှိနေရကဗိသိက်လိုတယ်အေလီယာနေရကနမိတ်လက္ခဏာတွေကိုနမိတ်တွေကိုမြင်လာလေလေအဲ့တော့အေလီယာနေရကဗိသိက်ချင်းမျိုးလိုအပ်တယ်ဒါဆိုရင်မောရှိနေရကနတ်ဘုရားတွေဒီအကြောင်းကိုတော့ကျွန်တော်အသေးစိတ်ပြောပြဘူးလေ။ကျွန်တော်ရဲ့တိုင်းပြည်ဖြစ်ဖြစ်ဘယ်တိုင်းပြည်ဖြစ်ဖြစ်ကမ္ဘာမှာဖြစ်တဲ့အားလုံးဒီဝိညာဉ်နယ်ပယ်ကတိုက်ပွဲရဲ့ရလဒ်တွေမြေကြီးမှာဖြစ်နေတာ။အဲ့ဒါကိုကျွန်တော်တို့ကဝိညာဉ်လောကအကြောင်းနားမလည်ဘူး။ဝိညာဉ်နယ်ပယ်ရဲ့ကောင်းကင်တော့ရကျွန်တော်တို့မယူဘူး။ဆိုရင်ကျွန်တော်တို့ကအများနဲ့ညီးတွားပြီး complain တက်တဲ့ယုံကြည်သူပဲဖြစ်လာလိမ့်မယ်။အကျွန်တော်ဝိညာဉ်လောကရဲ့အချို့သောကောင်းကင်နဲ့တည်းအကြောင်းကိုအနည်းငယ်အခြေခံပြောပြချင်တယ်။စာတန်မာနကအာကာသကောင်းကင်ကနေပြီးတော့ဖျားကိုပုံကံပြီးထွက်လာတော့ကစာတန်နဲ့အတူကောင်းကင်တမန်၃စုတစုပါသွားတယ်။ဗျာဒိတ်ခန်းကြီး၁၂မှာရေးထားတယ်အငယ်၄ပါ။ကျယ်၃စုတစုကျယ်ဆိုတာကောင်းကင်တမန်ကိုပြောတာ။ကျယ်၃စုတစုကိုသူနဲ့အတူပါအောင်ခေါ်သွားတယ်။စာရန်ကစာရန်ကိုနှကားဆိုပြီးတော့ဗျာဒိတ်ကျမ်းထဲမှာရေးထားတယ်။ကျဲသုံးစုတစုကသူနဲ့ပါသွားတယ်။အဲဒီကောင်းကင်တမန်နေနဲ့စာရန်နဲ့ကအခုလက်ရှိဗမာနေလဲဆိုတော့အာကာသကောင်းကင်မှာသူတို့နေတယ်။အဲဒီအာကာသကောင်းကင်ရဲ့ကောင်းကင်တမန်နေဟာဘာဖြစ်လာလဲဆိုတော့ဤလောကရဲ့ဖျားတွေဖြစ်လာတယ်။အဲ့တော့ကျွန်တော်ကကောင်းကင်နဲ့ဖျားလို့ပြောလိုက်မှသဘောပေါက်သွားမှာဖျားသခင်ရှိရနေပုံကံပြီးထွက်လာတဲ့ကောင်းကင်တမန်သုံးစုမှာတစုကိုပြောချင်တာ။သူတို့ရဲ့ဤလောကရဲ့ဖျားဖြစ်လာတယ်။ဗျာဒိတ်ကျမ်းစနစ်မှာလဲเนาะကြည့်ကြည့် prophetic ဗျာဒိတ်စနစ်မှာနဂါဆိုတာနဂါဟုတ်သောရိုးရိုးနဂါမဟုတ်နဂါအနီရောင်တဲ့နဂါအနီတာအခုကျွန်တော်တို့ရဲ့နောက်ဆုံးသောကာလမှာလဲကမ္ဘာရဲ့ empire ကိုကြီးလိုက်တဲ့အခါမှာဘာကြောင့် China ကကမ္ဘာကြီးကိုလွှမ်းမိုးလာလဲဆိုတော့ဗျာဒိတ်ကျမ်းစနစ်က prophetic ဖြစ်တယ်နဂါအနီရောင်ဖြစ်တယ်။ China ရဲ့ဒီနေ့သင်္ကေတနဂါအနီရောင်ဖြစ်တယ်။သူကကျေသုံးစုတစုစုလဲဆိုတာတော့တကယ်တမ်းတော့ကောင်းကင်တမန်သုံးစုတစုခေါ်သွားတာ။ဒါမဲ့လဲ prophetic အနေနဲ့နောက်ဆုံးသောကာလမှာကမ္ဘာမှာကောင်းကင်တမန်ဆိုတာတကယ်တော့နိုင်ငံနိုင်ငံတွေကို in charge အနေနဲ့ဖျားခန့်ထားတာရှိတယ်။ Israel နိုင်ငံရဲ့ဖျားရှင်ကိုယ်စားလှယ်ခန့်ထားတဲ့ကောင်းကင်တမန်ကတော့မိခေလာဖြစ်တယ်။နိုင်ငံတိုင်းနိုင်ငံတိုင်းမှာဖျားခန့်ထားတာရှိတယ်။အဲ့တိုင်းပဲကျေသုံးစုတစုကိုခေါ်သွားတယ်ဆိုတဲ့အထိပ္ပယ်ကကမ္ဘာမှာရှိတဲ့သုံးပုံတစ်ပုံရဲ့ influence ကိုသူဆွဲယူသွားမယ်။လွှမ်းမိုးမှုသူယူသွားလိမ့်မယ်။ China ။ကျွန်တော်နောက်ဆုံးတော့ကာလာရောက်လာလေလေဒီနိုင်ငံတွေကအတန်ထွက်လာလေလေပဲ။ကျွန်တော် China ရဲ့ prophecy နဲ့ပတ်သက်ပြီးတော့မတင်ဖြစ်လို့เนาะပြီးတော့လူတွေလည်း sensitive ဖြစ်တဲ့အတွက်ကျွန်တော်ဒီ prophecy ကိုမဟောပြလို့။သူကလေဗျာဒိတ်ကျမ်းအခန်းကြီး73ထဲမှာအငယ်78ထဲမှာပါရည်ရဲ့တစိမ့်666ဆိုတဲ့တစိမ့်မှာ prophetic အနေနဲ့ तू ကခါရဲ့ဇာရဲ့ stigma ရဲ့၃လုံးရှိတယ်666ဆိုတာเนาะ600ကတော့ဒီခါရဲ့ဇာရဲ့ stigma 666အဲ့ဒီမှာတစ်လုံးကဇာဆိုတဲ့အရာက Greek fathers ကမှဇာလို့ထွက်ပြင်မဲ့အဲ့ဒီ h နဲ့ i နဲ့ကတရုတ်နိုင်ငံမှာရှီလို့ထွက်တယ် तू ရှီဂျင်းဖင်ရဲ့ prophetic နာမည်ဖြစ်တယ်ရှီပြေprophetic name เนาะအခုဒီကျွန်တော်တို့တရုတ်နိုင်ငံရဲ့တမရရှီချင်းဖင်ရဲ့နာမည်အဒီယာဒီသူက prophetic shadow ပေါ့ဒါကတော့မဆိုင်ပါရဲ့ antichrist နဲ့သူနဲ့ကတော့မဆိုင်ဒါပေမဲ့ prophetic shape ပြုံရဲ့เนาะအဲ့ဒါဘာလဲဆိုတော့အခုနေ့ရက်ကနောက်ဆုံးသောကာလဖြစ်သလိုသူ့ရဲ့နေ့ရက်မှာလဲသူ့ရဲ့တမရတတန်နေ့ရက်မှာလဲပါရဲ့ antichrist မလာခင်မှာအကုန်ပြည့်စုံရမယ့် prophecy ကသူတို့နေ့ရက်မှာပြည့်စုံလာမယ်
ကမ္ဘာမှာဖြစ်နေတဲ့အာသောတကယ်တော့ဝိညာဉ်လောကကဖြစ်နေတဲ့အရာတွေကနေမြင်လာတဲ့ရလဒ်နေဘုတ်ကနေစာမြင်မဲ့တဲ့ရုပ်တုကြီးရဲ့နောက်ဆုံးအပိုင်းကလည်းချေဘဝါကတန်တပိုင်းတရွတ်တပိုင်းရောတယ်ဆိုတာလေတန်ဆိုတာကအရင်တုန်းကယောမအင်ပါတာမဲ့တန်ကနေပြီးတော့ဟောချေဘဝါကိုရောက်လေရောက်ပေါ့ချေဘဝါလေးရောက်ပေါ့အဲ့ဒီချေဘမိုးကတန်နဲ့တရွတ်နဲ့ရောသွားတယ်တဲ့အစကတော့တန်ပဲအဲ့တော့ယောမအီတလီကနေပြီးတော့တန်နဲ့တရွတ်ရောသွားတာပါလေအရင်တော့ကတော့တန်ကယောမအဲ့ဒီယောမကကမ္ဘာမှာဘာနိုင်ငံဖြစ်လာလဲဆိုနောက်ပိုင်းမှာဘာဇန်တိုင်းနိုင်ငံကြီးဖြစ်လာတယ်ဘာဇန်တိုင်းနိုင်ငံကြီးကဘာဇန်တင်းကအရန်ကြာခဲ့တဲ့တပ်တန်းဒါကြောင့်သူ့ကိုတန်လို့ခေါ်တယ်သူ့ရဲ့တပ်တန်းက AD တော်တော်ကြီးကိုနှစ်ပေါင်းထောင်နဲ့ချီကြာခဲ့ပြီးတော့နောက်ပိုင်းမှာတော့ Ottoman Turkish Empire တက်လာတဲ့အချိန်မှာသူပြုတ်သွားတယ်ဒါပေမဲ့ပြတ်သွားလားဆိုတော့မပြတ်သွားဘဲနဲ့ဒီတန်ကဘာဖြစ်လာလဲဆိုတော့ Ottoman ဖြစ်လာတယ်ဒီတန်ကအော်တိုမန်ကနေပြီးတော့ဘာဖြစ်လာလဲဆိုတော့နောက်ပိုင်းလက်ကြောပထမကဘာစစ်ပြီးတဲ့နောက်ပိုင်းမှာတော့ဒီတန်ကကွန်မြူနစ်ဝါဒအုပ်စိုးတဲ့ဆိုဗီယက်ပြည်ထောင်စုကြီးဖြစ်လာတယ်တန်ကဆိုဗီယက်ပြည်ထောင်စုဆိုတာအခုချိန်မှာတော့ရုရှားနိုင်ငံဖြစ်တယ်ရုရှားဒီဆိုဗီယက်တန်ကဘာဖြစ်လာလဲဆိုတော့ကွန်မြူနစ်ဝါဒအုပ်စိုးတဲ့တိုင်းပြည်တွေဖြစ်ပြီးတော့ဖျားသခင်နဲ့ပတ်သက်တဲ့ယုံကြည်ခြင်းကိုဖျက်ဆီးပြတဲ့ဝါဒဖြစ်တယ်။ဘုရားဆိုတာမရှိဘူး။ဆိုဗီယက်ပြည်တော်စုခေတ်မှာခရစ်ယာန်တွေကရဲရဲစက်စက်အသက်ခံ၊ဂျူးတွေကရဲရဲစက်စက်အသက်ခံ။ထာဝရဘုရားဆိုတာမရှိဘူး။ထာဝရဘုရားကိုမကိုးပဲအဓိကတိုက်ခိုက်တာဒီနေရာသူအထက်လုပ်တယ်ဆိုဗီယက်က။အဲ့ဒီကနေပြီးတော့အဲ့ဒါနဲ့ဆန့်ကျင်ဘက်ဖြစ်တဲ့နောက်ထပ်နိုင်ငံကတော့ဘာလဲဆိုတော့ဒီမိုကရေစီနိုင်ငံဖြစ်တယ်။ဒုတိယကမ္ဘာစစ်မှာ US ကအပေါ်တက်လာတယ်ဒီမိုကရေစီဝါဒကအဲ့မှာကမ္ဘာမှာတော့ဝါဒလို့တော့မသုံးချင်ပါဘူးဒီမိုကရေစီရဲ့ဒီနေ့ဟိုဗာလေခံယူချက်နဲ့သွားတဲ့နိုင်ငံတွေကကမ္ဘာမှာအဲ့မှာစပြီးတော့များလာတယ်။ဒါနဲ့ဆိုဗီယက်ကြီးကတော့မမေးမိန်သွားပဲနဲ့ဆိုဗီယက်နိုင်ငံဆိုတဲ့နိုင်ငံတော့မရှိတော့ပင်မဲ့ဘာဒီပေါ်လာလဲဆိုတော့ဒီဝါဒအုပ်စိုးတဲ့မြောက်ကိုရီးယားလိုနိုင်ငံတွေတရုတ်ပြည်သူသမ္မတနိုင်ငံတွေရုရှားနိုင်ငံတွေကကမ္ဘာမှာကြီးလာပြီပါပါလေအကြီးဆုံးဖြစ်အဲ့ဒါပါလေဆိုတော့တန်ဆိုတဲ့အီတလီရောမကြီးပြီးသွားတဲ့နောက်မှာအောက်မှာတန်တစ်ပိုင်းတရွတ်တစ်ပိုင်းရရောလို့မရဘူးတဲ့မတက်ဘူးတဲ့အဲ့ဒါပါလေဆိုတော့ဒီမိုကရေစီနဲ့ကွန်မြူနစ်နှစ်နိုင်ငံကမတက်တော့အမြဲတမ်းသူတို့ကဖိုက်ကြတယ်အဲ့ဒါအခုကမ္ဘာမှာဖြစ်နေတဲ့ပြဿနာတွေအားလုံးဟာတကယ်တမ်းတော့ပြည်တွင်းအရေးတွေဟိုအရေးတွေဒီအရေးတွေကမ္ဘာမှာဖြစ်သမျှအရာအားလုံးဟာတကယ်တမ်းတော့အသေးလေးတွေမဟုတ်ပါဘူး။နောက်ွယ်ရာကတကယ်တော့ဝိညာဉ်လောကကြီးရဲ့ spiritual warfare ကြီးဖြစ်နေတာ။ဒါပေမဲ့အဲ့ဒီနိုင်ငံတွေအားလုံးပြိုကျပျက်စီးသွားတဲ့ချိန်မှာဖေးချင်းလဲဆိုကြောက်တလုံးကအဲ့ဒီရုပ်တူကြီးကိုဝင်တိုက်ပလိုက်တယ်။အဲ့ဒီရုပ်တူကြီးကတော့ခုနပြောတဲ့ကမ္ဘာမှာကြီးစိုးနေတဲ့ဝါဒတွေနဲ့ဒီနိုင်ငံတွေဖြစ်တယ်။ကြောက်တလုံးကတော့ဘာလို့လဲဆိုယေရှုခရစ်တော်ဖြစ်တယ်။အဲ့ဒီကြောက်ရဲ့နိုင်ငံကကမ္ဘာမှာနောက်ဆုံးအုပ်စိုးလာတယ်။အဲ့ဒါယေရှုပြန်ကြွလာပြီ။နှစ်ထောင်ကာလတည်ထောင်မဲ့ကာလဖြစ်တယ်။နှစ်ထောင်ကာလမတိုင်ခင်မှာဘာတွေဖြစ်နေပါလဲ။မြေကြီးမှာအခုနောက်ဆုံးဖိုက်မှာတော့တန်နဲ့တရွတ်ဆိုတာရှွန့်ပြောတာ။တန်နဲ့ရှွန့်မတည့်ဘူး။တန်ကတော့မာကျော်တယ်။ခစ်ရပြောမယ်ဆိုရင်လည်းဟောယောမအီတလီဘာဇန်တိုင်းတွေပြီးတဲ့ရကွန်ဆက်စင်းနိုဘယ်တွေပြီးတဲ့ရခုထိသူကဒီတန်ကြီးကမာကျော်ပြီးရှိနေတော့ဒါပေမဲ့ခံယူချက်တွေတော့ပြောင်းလာတယ်။ဟောသူကဘာလဲမတည့်ဘူးလေဆိုတော့ရှွန့်လည်းမတည့်ဘူး။သူတို့ကွယ်ရောလို့မရဘူး။နောက်ဆုံးရောလို့မရပါတော့ဒီ community ဝါဒကြီးကဘေးချိန်မှာပြိုကျမယ်ဆိုတော့ Middle East ဘက်ကနေပြီးတော့ Anti Christ ရဲ့ဘာသာပေါ့ဘာသာလို့ကျွန်တော်သုံးလိုက်တယ် Anti Christ ရဲ့ဘာသာပေါ်လာလိမ့်မယ်သူ့ဘာသာအစ်စ်တော်မဟုတ်ပါဘူးအဲမဲ့တို့ဒီမပြောင်းလဲတဲ့အားလုံးကိုခေါင်းဖြတ်ပစ်ပြီးတော့အဲ့ဒါကြီးကတန်လို့ပဲမာကျော်ပြီးအုပ်ဆိုးလိမ့်မယ်တန်လို့ပဲမာကျော်ပြီးအုပ်ဆိုးအဲ့ဒီအချိန်ကျရင်ဒီဘက်ကသူတွေပါဝါမှုတော့ပဲနဲ့အဲ့ခါရှော့နေမတည့်ဘူးအဲ့ရှင်ကတော့ခုနပြောတဲ့ United States လိုမျိုးဒီလိုဒီမိုကရေစီနိုင်ငံတွေဖြစ်လိမ့်မယ်။အဲ့ဒီဟာတွေအားလုံးကွယ်ပြောက်သွားမယ့်အချိန်ကတော့ခရစ်တော်ပြန်ကြွလာတဲ့အချိန်။ဟာလို့အခုမြေကြီးမှာဖြစ်နေတဲ့တကယ်တော့ရလဒ်တရားဝိညာဉ်နယ်ပယ်ကဖြစ်နေတဲ့တိုက်ပွဲတွေကနေဖြစ်လာတဲ့ရလဒ်တရားပဲ။အခုကအာဂဒကောင်းကင်မှာကြီးဆိုတဲ့စာဒန်မှာနဲ့သူ့ရဲ့အနာမှာကောင်းကင်နဲ့တူဆိုတာရှိတယ်။
အဖတ်6စနစ်ကပြောတယ်အထွတ်မြတ်ဒီအာနာဇတ်ဒီလောကီမောင်မိုက်ကိုအစိုးတရားပြုတဲ့မင်းလေမိုးကောင်းကင်မှာနေတဲ့နတ်ဒီဟာအဲ့ဒါအာဂါဒာနေတော့ချဲလေတယ်အဲ့ဒီကောင်းကင်နတ်ဒီနဲ့ဖျားသိခင်ရဲ့ကောင်းကင်တမန်နေယုံကြည်သူတွေရဲ့ဆူတောင်းခြင်းကြောင့်တိုက်ပွဲဖြစ်တိုင်းဒါမှမဟုတ် prophetic season သူကကာလတစ်ခုနဲ့တစ်ခုအကူပြောင်းဖျားသခင်ရဲ့ကြွလာကံဒီကာလတခုနဲ့တခုအကူအပြောင်းတိုင်းမှာဘာဖြစ်လဲဆိုအမြဲတမ်းကောင်းငင်နေပဲမှာဆက်ဖြစ်တယ်။ဗျာဒိတ်ခန်းကြီးဆက်နေအငယ်ခုနှစ်မှာဆိုရင်ဘေးလံကြီးခုနှစ်နှစ်ကဒုတိယအပိုင်းကိုရောက်ပြီဆိုတာနဲ့ဘာဖြစ်လဲဆိုကောင်းငင်မှာဆက်ဖြစ်တယ်။မိတ်ခေလာနဲ့ကောင်းငင်တမန်တွေကစာဒန်နဲ့စာဒန်ရဲ့ကောင်းငင်တမန်တွေကိုဝင်တိုက်။အဲ့တိုက်ပွဲဖြစ်တဲ့အချိန်မြေကြီးမှာဘာဖြစ်တော့လဲဆိုတော့ Antichrist ပေါ်လာတော့တယ်။ကြည့်နော်မြေကြီးမှာဖြစ်တဲ့ဟာတွေအားလုံးကတကယ်တော့ကောင်းငင်မှာရှိတဲ့တိုက်ပွဲတွေကြောင့်ဖြစ်တာ။ကောင်းငင်မှာတိုက်တဲ့မိတ်ခေလာကနိုင်သွားတဲ့အတွက်စာရန်ပြုတ်ကြတယ်စာရန်ကသူ့ရဲ့ပါဝါကိုအန်တီခရိုက်တဲကိုပေးလိုက်တယ်အတိတ်ပဲကစာရန်ကအန်တီခရိုက်တဲရနေပြီးတော့အုပ်ဆိုးတယ်ကဘာကြီးကိုเนาะကျွန်တော်ရဲ့ line အနည်းငယ်ထိခဲ့ရင် sorry ပါကျွန်တော်လည်းမတက်နိုင်ဘူးဟောဒီကျွန်တော် sorry ပါကျွန်တော်လည်းမြင်ချင်တာစကားကောင်းကောင်းမကြားဘူးတဲ့ okay sorry ပါเนาะစင်တော့တော်တော်ပြေးမယ်လို့ကျွန်တော်ယုံကြည်တယ်အဒီဘာတွေ့ရလဲဆိုတော့အာဂါသမှာတိုက်ပွဲဖြစ်တိုင်းဒါမှမဟုတ်စီဇန်တစ်ခုကနေနောက်တစ်ခုပြောင်းသွားတိုင်းမြေကြီးမှာအမြဲတမ်းကျွန်တော်တို့အဲ့ဒီလက္ခဏာတွေထင်ရှားတာတွေ့ရတယ်။ဣသရေလလူမျိုးတွေအဲဂုတုကထွက်မယ်ဆိုတဲ့အချိန်ဘာဖြစ်တော့လဲမြေကြီးမှာမြေကြီးမှာမောရှေအားဖြင့်အဲဂုတုတနိုင်ငံလုံးပြောင်းစံသွားတော့တယ်။အဲ့တော့အခုတင်ကြီးကြီးမှာအဲဂုတုဆိုတဲ့ဒီမြေကြီးကပြောင်းစံနေပြီ။ကယောဂါတွေတရိတ်ဆန်ယောဂါကူတာတွေအာလူတွေဘလုံးမမကင်နိုင်တာတွေအားလုံးတင်ပြလိုက်ဆိုသိရမှာဆိုစီစဉ်တစ်ခုပြောင်းသွားပြီစီစဉ်တစ်ခုပြောင်းသွားပြီဖယားရဲ့တကိုးတော်ကိုတင်တွေ့တာလေပုံစံတူမှာမဟုတ်တော့ဘူးတရားစီရင်ခြင်းတွေလည်းမတူဘူးမြေကြီးမှာဖြစ်တဲ့ကြံ့တနာတွေလည်းမတူဖယားသခင်ရဲ့တကိုးထင်ရှားတာလည်းမတူတော့ဘူးဒါကြောင့်သိရမှာလေငါလည်းဖယားရဲ့ဘိတ်သိမ်းနဲ့ငါသွားရမယ်ဒီကာလမဟုတ်ဆိုဖြစ်ပြောင်းသွားပြီမြေကြီးမှာအပြောင်းလဲတွေမြင်တဲ့အခါအဲ့ဒါဖြစ်ပြောင်းသွားလို့ခေါ်တယ်။မြေကြီးမှာဖျားကလေတစုံတယောက်ကိုသူပြန်ခေါ်သွားဆိုအဲ့ဒါဖြစ်ပြောင်းသွားလို့။သူကလေယောရှုဆိုတဲ့ခစ်ကိုဖျားကမတင်းခင်မှာယောရှုအပြည့်ခါလန်ဒီဆိုတော့တိမ့်ပိုက်တဲ့ခစ်ကြီးတခုမပြောင်းခင်မှာမောရှေတွေကိုဖျားအရင်ပြန်ပြန်ခေါ်သွားတယ်။တပါလေအားလုံးကခစ်အပြောင်းလဲမှာသူပြန်ခေါ်သွားတဲ့သူရှိတယ်။သူပြောထောက်ထားတဲ့သူရှိတယ်။အတဲရောယောရှုလားဆိုတော့ကိုကိုပြန်စစ်ရမယ်ဟာလေလုယာအာမင်အဖျားကခစ်တစ်ခုပြောင်းသွားတိုင်းမှာဒီအပြောင်းအလဲတွေကိုကျွန်တော်တို့မြေကြီးမှာအဲ့ဒီရဲ့ရိုက်ခတ်မှုတွေကိုမြင်တွေ့ရတယ်လို့ပြောပြခြင်းအာမင်အာမင်ဟာလေလုယာဟာလေလုယာအကျွန်တော်ဆက်ဟောလိုက်မယ်နော်လာရင်အစဉ်ပြေပါပါနော်โอเค good good ဟုတ်ပြီဒါကြောင့်နောက်ဆုံးတော့ကာလာရောက်လာလေလေမောရှင်နေရဲ့အေလီယာနေရဲ့လိုပဲဖြစ်လာလေလေဆိုတဲ့အတိုင်းပဲအဲ့တော့မောရှင်နေဆိုတာထက်ကျွန်တော်အခုအေလီယာနေရဲ့မှာဘာတွေဖြစ်လဲကျွန်တော်အဲ့ဒါလေးကိုပြောချင်တယ်အဲ့တော့အေလီယာနေရဲ့မှာဘုရားသခင်ကကောင်းငင်ကနေမိုးမရွာဖို့အတွက်အေလီယာဆုတောင်းတယ်အဲ့ဒါအေလီယာကကောင်းငင်ကမိုးမရွာဖို့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7ခေါ်အငယ်7မှာအေလီယာကောင်းငင်ကနေမိုးမရွာဖို့အတွက်အမိန့်ပေးလိုက်ဟာဆရာကျွန်တော်တို့ကမိုးမရွာတာပဲမကြည့်နဲ့နိုင်ငံမှာစီးပွားပြက်သွားတာပဲမကြည့်နဲ့ဘာလို့မိုးမရွာတဲ့အတွက်နိုင်ငံကစီးပွားလုပ်လို့မရမိုးမရွာတဲ့နိုင်ငံကဘာဖြစ်ပြီလဲစိုက်ပျိုးရေးလုပ်လို့မရတော့ကြည်နိုင်ငံမှာစိုက်ပျိုးရေးလုပ်လို့မရဘူးဆိုတော့ပြည်ထနာကိုသွားပြီးတော့ဟိုတော့စိုက်ပျိုးရေးလုပ်ဖို့တည်းမစားဘူးအိုးကိုတော့မိုးပြန်ရွာပြီးတော့သွားမလုပ်နဲ့အေလီယာကဘာလုပ်လိုက်တာလဲဆိုတော့အဲ့ဒါဟာအေလီယာကိုယ်တိုင်ပိတ်လိုက်တာဖျားကိုယ်တိုင်ပိတ်တာကိုကျွန်တော်ကပြန်ဖွင့်ပါသွားတောင်းရင်ဖျားအလုပ်ကိုဝင်ရှုပ်တဲ့သူနဲ့တူပါလိမ့်မယ်ကျွန်တော်တို့တောင်းမှာကိုတော့ဒီပြက်တနာတွေအလေမှာရှင်တန်ဖို့ပြဖိတ်သိပေးပါဒီပြက်တနာတွေအလေမှာရှင်တန်ဖို့ပြတကိုးပေးပါရှင်တန်ဖို့ပြယုံကြည်ခြင်းပေးပါဘာလို့ရမလဲနီးလဲနေဖွင့်ပြဖျားပိတ်လိုက်ပြီဘာမှဖွင့်ဖို့တော့သွားဆုတောင်းနေပွင့်မှာမဟုတ်ကျွန်တော်အရင်ကအချိန်ချင်းပွင့်လို့ဆုတောင်းနေဖျားပိတ်တဲ့အရာဖျားမဖွင့်ဘူး तू မဖွင့် तू ဖွင့်မှရပါ तू မဖွင့်တော့ရင်မရဘူးဟာလေလုယာဒါကိုကျွန်တော်တို့နားလည်ရအောင်ဒါကြောင့်
ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး၁၇မှာအေလိယမိုးကောင်းကင်ပိတ်လိုက်တော့နိုင်ငံမှာမိုးရွာတော့ဘူးစပားဆိုင်လို့မရတော့ဘူးလူတွေမှာစားစရာမရှိတော့ဘူးဘာဖြစ်လဲဆိုတော့၃နှစ်နဲ့၆လပတ်လုံးအစာခေါင်းပါခြင်းဖြစ်တယ်နိုင်ငံမှာစီးပွားရေးအကျက်တဲ financial crisis ရောက်လာတယ် financial crisis ဘာကြောင့်ရောက်လဲဆိုတော့ကျွန်တော်ရှင်းပြမယ်ဝိညာဉ်လောကမှာဘုရားကဣတရေလလူမျိုးတွေကိုယ်တိုင်တွားပြီးတော့အားကိုပြီးကိုးကွယ်နေတဲ့ကောင်းကင်နဲ့ဘုရားဖြစ်တဲ့ဘာလဘုရားကိုဘုရားသခင်ကဆုံးမလိုက်တာဘာလဘုရားနာမည်ကဘာလဲဘာလသူ့နာမည်ကဘာလလို့ခေါ်တယ်နော်ဘာပေါ့အင်္ဂလိပ်လိုဆိုတော့ဘာ B A A L ဘာအဲ့ဒီဘာလဘုရားရဲ့ပါဝါကဗမာရှိတယ်ဆိုရာတီဥတုမှာရှိရာတီဥတုကိုအစိုးရတော်ဖရားလို့ခေါ်တယ်သူရာတီဥတုကိုအစိုးရအခုရာတီဥတုကိုအစိုးရတဲ့ဖရားအရင်တော့ကအစ္စရေးတွေကစီးပွားရေးကောင်းခြင်းဘာမှသွားပြီးတော့ရစ်ပူဇော်ရတယ်ကိုးကွယ်ရတယ်အာအဲ့ဒီမှာရှိတဲ့ဟိုဘာလဲဣတရေလနိုင်ငံမှာရှိတဲ့လူတွေကသူတို့စီးပွားရေးလုပ်ငန်းအဆင်ပြေခြင်းဘာလဖရားရှိမှဒူးတာထောက်ရအခုအေလိယကရာတီဥတုကိုရက်ခိုင်းလိုက်တော့ဘာလဖရားကြီးတိုင်ပတ်တော့အခုဘာတော်ဘောပါလဲဆိုတော့အားလုံးဟဲ့ငါတို့ဘာလာဘာလုပ်နေတာလဲငါတို့ဘာလာဘာဖြစ်လို့အတန်တိတ်နေရလဲငါတို့ဘာလာဘာကြောင့်မိုးမရွာပြီးတာလဲငါတို့ဘာလာအခုကြမှာပဲယာဒီဥဒုကိုအုပ်ဆိုးတဲ့ဘုရားကဘယ်ရောက်နေတာလဲအေလိယလေမိုးမရွာနဲ့လို့အမိန့်ပေးတာအတိတ်ဘယ်ကဟေးဘာလာပါဇက်ပိတ်နေလို့ပြောလိုက်တာဘာလာမင်းခင်မဟုတ်တော့လို့ပြောလိုက်တာဘာလာကိုစီရင်လိုက်တာမောရှိကနိုင်မြင့်ကြီးကိုအသွေးပြောင်းလိုက်တဲ့အခါမှာအေဂုတုရဲ့နတ်ဘုရားကိုစီရင်လိုက်တာအခုအေလိယကကောင်းကင်ကနေမိုးမရွာတော့ဘူးမြေကြီးမှာစီးပွားရေးအဆင်မပြေတော့ဆိုတော့အဲ့ဒါဘာလုပ်လိုက်တာလဲဆိုတော့ဘာလဘုရားကိုတရားစီရင်လိုက်တာဘာလကပါဝါတွေက weak ဖြစ်လာတယ်အမြေကြီးမှာတချို့တော့ effect တွေမြင်လာတဲ့အခါစာတန်အရန်အလုံးလုံးနေတယ်ဘယ်တော့မတွေးနဲ့ဘုရားသခင်အရန်အလုံးလုံးနေတယ်ဘယ်လူတွေကလွတ်မြောက်မလဲဆိုဖရားရဲ့နီးလန်းတဲ့ကိုပြန်လာတဲ့သူတွေကလွတ်မြောက်တယ်။ဖရားရဲ့နီးလန်းနဲ့ရှင်တန်တဲ့သူတွေကအဲ့ဒီလေမှာကောင်းကြီးဖြစ်။ကိုယ်ကမိုးကောင်းကင်ပြန်ဖို့မှာသွားလို့ရင်တော့အေလိယတော့မလုပ်ဘူး။ဘာလုပ်လဲဆိုခေတီချောင်းမှာအေးစေးသွားနာမယ်။မိုးကောင်းကင်ဖို့သွားပြီးတစုံတယောက်ကဆူတော့အဲ့ဒါဖရားကိုဝင်ပြီးရှုပ်တဲ့သူနဲ့တူပါလိမ့်မယ်။ကျွန်တော်တို့ဆူတောင်းအောင်မှာအလိုတော်ဒီကောင်းငင်ပုံလိုက်ပြည်စုံတကယ်သူမြေကြီးပေါ်မှာပြည်စုံပါစေ။ကိုတော့ဒီအလဲမှာဘလို့ဖိတ်သိမ့်နဲ့သွားပါမယ်။ဒီအလဲမှာကောင်းကြီးပေးပါ။ဒီအလဲမှာလူတွေကိုဘလို့ဆွဲခေါ်အောင်လဲကျွန်တော်လမ်းပြပါ။အာမင်။အခုမြင်နေရပြီလား။မိုးကောင်းငင်ပိတ်သွားတယ်ကျွန်တော်တွေ့လိုက်။မြေကြီးမှာမိုးကောင်းငင်မိုးတော့တိတ်ပြင်မဲ့မီးတော့မတိတ်ဘူး။အေလိယကမိုးမရွာဘူးလို့ဆူတောင်းတယ်ဒါပေမဲ့ကောင်းငင်ကမီးခေါ်တဲ့ကမီးကြတယ်မိုးမကြပါနဲ့မီးကြတယ်တင်သားလေမှာဟုတ်တယ် financial crisis ကြီးတွေဖြစ်လာတယ်မိုးမရွာဘူးဒါပေမဲ့ဘာလို့ရွာမလဲဆိုတန်ရှင်းသောဝိညာဉ်တော်ရဲ့မီးတော့ကြလိမ့်မယ်ဖခင်ကမီးနဲ့ထူးတဲ့ဘုရားရှင်ဖြစ်ကြောင်းတည်တည်ပြလိမ့်မယ်အဘိတ်တိတ်ချင်းကတော့ထင်ရှားလိမ့်မယ်မိုးမရွာတော့ပေမဲ့ဘိတ်တိတ်တော့ကြလာလိမ့်မယ်အခြားသောဘာသာစကားကိုဘယ်လိုခေါ်လဲဆိုတော့တမန်တော်နှစ်မှာမီးရှာခဲ့တော့ထင်ရှားတယ်ဖခင်ကဝိညာဉ်စုကျေးဇူးတွေကိုတောင်းလာမယ်ဘိတ်တိတ်ချင်းကိုအရှိန်အဟုန်နဲ့တောင်းလာမယ်ကျွန်တော်တို့ကမိုးတော့မရွာတော့ပေမဲ့မီးတော့ကြလိမ့်မယ်မိုးမလာပေမဲ့မိုးမကြည့်နဲ့တော့မီးကြည့်အာမင်ဆိုအဲ့ဒီလိုမိုးခေါင်တဲ့ကာလမှာပဲမီးချဖို့အတွက်ကျွန်တော်ကစိန်ခေါ်လို့ရတာဒီကြေကကျွန်တော်တို့ကမိုးရွာဖို့ထိုင်ဆူတောင်းမယ်မဟုတ်အချိန်မဟုတ်မီးချဖို့အတွက်ဆူတောင်းမယ်ချင်းမိကြဖို့အတွက်ရစ်ပလင်ပေါ်မှာရစ်ကောင်ကိုပူဇော်ရမယ့်အချိန်ကိုယ်တတကိုပူဇော်ရမယ့်အချိန်ကိုတော့မိနဲ့ထူပါဟာလေလုယာကိုမိနဲ့ထူပါဒီအချိန်ဟာမိုးမရွာတော့ပေမဲ့မိတော့ကြနေတယ်ဘယ်သူရဲ့မိတော့မကြလို့ဆိုဘာလာပရောဖက်တွေရဲ့မိတော့မကြဘာလာဘယ်အချိန်မှာလဲရှိန်သွားပြီလဲဆိုတော့အေလိယမိုးမရွာနဲ့လို့ပြောကြတဲ့ဘာလာရှိန်သွားပြီဘာလာနဲ့ဗျာဒီချိန်ဟာတကယ်တော့ spiritual warfare ဝိညာဉ်လောကတိုက်ပွဲတွေကနေဖြစ်ပြက်နေတဲ့ရလက်တွေဖြစ်ပါတယ်အဲ့ဒီရလက်ကိုတာမန်ခရိယန်တတ်တာနဲ့မဖြေရှင်းနိုင်ဘူးအဲ့ဒီရလက်ကိုဖျားသခင်ရဲ့အေလိယားတို့နေရတာလို့ဗိတ်သိက်ပါမဖြေရှင်းနိုင်တာအဲ့ဒါကိုကျော်လွှားနိုင်တာမဟုတ်မကျော်လွှားနိုင်ဘူးအာမင် hallelujah hallelujah
တော့အေလိယားကမိုးမရွာဘူးဆူတောင်းတာဘာလနဲ့ဖျားကိုဆုံးမလိုက်တာဘာလဖျားကယာဒီဥဒုဖျားမုံတိုင်းဖျားယာဒီဥဒုနေပယ်ကိုချဲ့လဲအုပ်ဆိုးတော့ဖျားစီးပွားရေးကောင်းခြင်းနဲ့လုပ်ငန်းအဆင်ပြေခြင်းနဲ့မိုးရွာစေခြင်းအဲ့ဒါဘာလကိုသွားပြီးတော့ပူဇော်ရတယ်အခုဘာလကိုအေလိယားကတရားစီရင်လိုက်ပြီကောင်းငင်ဖျားဘာလဖျားရဲ့အဖေကဘယ်သူလဲဆိုတော့ဒါဂုံဖျားဖြစ်တယ်ဘာလအဖေဘာလနဲ့ဖျားကဘယ်ကနေဘေး generation ကလာလဲဆိုတော့ဒါဂုံဖျားလာနော်ဒါဂုံဖျားအကြောင်းကိုကြည့်ချင်းဘာမှတွေ့ရလဲဆိုတော့ဓမ္မရာဆိုရင်ပထမဆောင်မှာတွေ့ရတယ်အားလုံးကြည့်ကြအောင်ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး9လောက်ဖြစ်နေတယ် sorry နော်အခန်းကြီး6ပါအခန်းကြီး6အငယ်3ပါအငယ်1လောက်ကနေဖတ်လိုက်မယ်နော်1လောက်ကနေကျမ်းပိုက်ကအခုဒီမှာဖတ်ရသေးတယ်ဆိုတော့နည်းနည်းများဖတ်လိုက်အလုံးမဲ့တစ်ကတည်းဖတ်ကြည့်အောင်ဖိလတိလူတို့သည်အေလီဘုရားသခင်၏တစ်တာတော်ကိုယူ၍အေဗာနေဇာမြို့မှအာဇုတ်မြို့တိုင်အောင်ဆောင်သွားကြ၏ဘုရားသခင်၏တစ်တာတော်ကိုဓာဂုံကျောင်းထဲသို့တွင်း၍ဓာဂုံအနားမှထားကြ၏အာဇုတ်မြို့သားတို့သည်နည်းနည်းစောစောထားကြသောအခါဓာဂုံသည်သာရဘုရား၏တစ်တာတော်အရှိမမြေပေါ်မှလဲ၍ပြတ်ဝတ်လျက်ရှိသည်ကိုတွေ့လျင်တင်တို့သူတို့သူ့ကိုယူ၍သူ၏နေရာ၌တင်ထားပြန်ကြ၏တပံမနှက်ပြန်မနှက်ပြန်နက်နက်စောစောထားကြတော့ခါဒါဂုံဒီထားရပြားကြီးတစ်တာတော်ရှိမှမြေပေါ်မှာလဲ၍ပြက်ဝတ်လျက်ခေါင်းနဲ့လက်ပွားနှစ်ဖက်ပြက်၍တကားဂုံပေါ်မှာတင်လျက်ဒါဂုံ၌ကိုတိတိရှိဒီကိုတွေ့ကြ၏ထို့ကြောင့်ဒါဂုံဤယပရောဟိတ်များဒါဂုံเจ้าတို့ဝင်သောသူများတို့သည်အာဇုမျိုး၌ရှိသောဒါဂုံเจ้าတကားကိုယနေ့တိုင်အောင်ကြော်နင်းလေးမရှိကြကြည်ဟုံဒါဂုံဖျားအဲ့မှာနော်ဒါဂုံဖျားဆိုတာဖိလတိလူတွေကိုခွဲတယ်ဖျားဖိလတိလူတွေကိုကိုတွေပြဒီဒါဂုံကနာမည်ကြီးတယ်เนาะဒီဒါဂုံเนาะဒီ DAGON လို့ထွက်မှာเนาะတကုံပေါ့ဒါဂုံเนาะဒီဒါဂုံဖျားသည်ဖိလတိလူတွေကိုကိုွယ်လေကောင်းကင်နဲ့ဖျားကြီးသူ့ရဲ့သားတော်ဟာဘယ်လိုလဲဆိုတော့ဘာလဖျားဖြစ်တယ်เนาะဒီကောင်းကင်နဲ့ဖျားလေးဖြစ်ပါတယ်ပြကျွန်တော်နောက်တဲ့တနေရာလေးမှာเนาะကောင်းကင်နဲ့တည်းရဲ့နာမည်လေးတွေပေါ့ဝိညာဉ်လောကမှာဒီ force တွေကြောင့်မြေကြီးမှာဘာပြဿနာတွေဖြစ်လာလဲနော်ကောင်းကင်နဲ့တရားဘယ်သူတွေလဲနော်ကျွန်တော်နောက်တနေရာတော့ဘယ်သူလဲဆိုတော့ဗေလစေဘူးလာနတ်ဖျားရှမသဲထဲမှာပါတယ်ဗေလစေဘူးလာနတ်ဖျားအကြောင်းရှမသဲခရစ်ဝင်အခန်းကြီးစနစ်ပါအငယ်24ပါရှမသဲအခန်းကြီးစနစ်အငယ်24ပါဖာရိရှဲတို့ဒီကြားရင်ဤသူဒီနတ်ဆိုးမင်းဗေလဇေဘူးလာကိုအမိပြု၍တာနတ်ဆိုးကိုနှင်ထုတ်သည်ဟုဆိုကြ၏ယေရှုကလူကန်လူအစကားလည်းမပြောဘူးညလုံးလည်းမမြင်ဘူးအဲ့ဒီလူကိုဆူတောင်းတဲ့အခါယေရှုကနတ်ဆိုးကိုဘာလုပ်လိုက်လဲဆိုတော့ယေရှုကနှင်ထုတ်ပြီးတော့ဆူတောင်းလိုက်ပုံရတယ်အဲ့ဒီလိုမျိုးလူကန်လူအကပြန်ကောင်းသွားတော့ဖာရိရှဲတွေကယေရှုကိုဘယ်လိုကဲ့ရဲ့လဲဆိုတော့နတ်ဆိုးတွေသူနှင်ထုတ်တာတဲ့ဗေလဇေဘူးလာနတ်ဆိုးမင်းရဲ့တကောကိုအမိပြုပြီးနှင်ထုတ်တယ်ပါရီရှဲတွေဒါကြောင့်ယေရှုကဘလို့ပြောလဲဆိုတော့မင်းတို့တွေတန်ရှင်းသောဝိညာဉ်တော်ရဲ့ဝိညာဉ်တော်ကိုပြစ်မှားတဲ့အခွင့်ကိုတော့တဲ့မခွင့်လွတ်နိုင်ဘူးတော့ယေရှုကပြန်ပြောတယ်ဘာဖြစ်လို့တန်ရှင်းသောဝိညာဉ်တော်ကိုပြစ်မှားတယ်လို့ပြောလဲယေရှုကတန်ရှင်းသောဝိညာဉ်တော်ရဲ့တကောကိုအမိပြုပြီးနတ်ဆိုးနှင်ထုတ်တာကိုပါရီရှဲတွေကနတ်ဆိုးအဖြစ်နတ်ဆိုးနှင်ထုတ်တယ်လို့သူကပြောတာဒါကြောင့်ယေရှုကပြောတယ်တိုင်းနိုင်ငံကအချင်းချင်းမတည့်ရင်ဘယ်လိုတီထောင်မလဲတဲ့။နတ်ဆိုးကနတ်ဆိုးနဲ့မတည့်ရင်တို့နိုင်ငံဘယ်လိုတီထောင်မလဲတဲ့။ချင်းချင်းတည့်ဖို့လိုတယ်တဲ့။နော်နတ်ဆိုးကနတ်ဆိုးနိုင်ငံတည့်ဖို့လိုတယ်။မတည့်ရင်ဘယ်လိုသွားတီထောင်မလဲတဲ့။အဲ့တော့ယေရှုကပြန်ရှင်းပြတယ်။ငါဒီဖျားသခင်ဝိညာဉ်တော်အဖြစ်နတ်ဆိုးတို့ကိုနှင်ထုတ်ဒီမှန်ရင်အကယ်စင်စစ်ဖျားသခင်နိုင်ငံတော်တီချိန်ရောက်ပြီတဲ့။ငါတော့ဝိညာဉ်တော်နဲ့နှင်ထုတ်တာတဲ့။ဒီနေ့ရမှာလေတန်ရှင်းသောဝိညာဉ်တော်ကိုနတ်ဆိုးပါလို့ပြောနေတဲ့သူအများကြီးရှိတယ်။အဲ့ဒါအရန်ကြောက်ဖို့ကောင်းတယ်။အဲ့ဒီအပြစ်ကကြောက်ဖို့ကောင်းတယ်။ဒါကြောင့်ကျွန်တော်တို့ကနောင်တရဖို့လိုတယ်။ဘုရားသခင်ရှိမှအဲ့ဒီအပြစ်ထဲမှာဆက်ပြီးမရှင်တန်မှုအရေးကြီးတယ်။တန်ရှင်သောဝိညာဉ်တော်တကိုးနဲ့နှဆိုးထွက်တာတွေနမိတ်လက္ခဏာဖြစ်တာတွေကိုတွားပြီးတော့အဲ့ဒီလူတွေနှဆိုးဆွဲနေလားဒီအဲ့ဒီလူတွေကအမင်္ဂလာဖြစ်တယ်။မကောင်းဘူး။ဒါကြောင့်ကျွန်တော်တို့ဟာဒီနေပယ်ကနေလွတ်မြောက်သောသူများဖြစ်ပါစေ။ကျွန်တော်တို့အမြဲတမ်းနှုတ်ကပတ်တော်ခံယူရညီကောင်တော်ပါဗျာ။ဒီနေပယ်ကနေလွတ်မြောက်သောသူဖြစ်ပါစေ။အာမင်။အဲ့မှာပြောရတဲ့နတ်ဆိုးနာမည်ကတော့ဘေလဇေဘူးလာလို့ခေါ်ရေးထားပါဘေလဇေဘူးလာเนาะခုနကနတ်ဖျားနာမည်ကတော့ဘာလဖျားဘောက်ဖျားနောက်တစ်ယောက်ကတော့ဒါဂုံဖျား
နောက်တယောက်ကတော့ဘီလ်ဇဘတ်လို့ခေါ်တယ်ဘီလ်ဇဘတ်ဘေလဇေဘူးလာဖျားเนาะဘေလဇေဘူးလာဖျားယင်ကောင်ဖျားယင်ကောင်ဘေလဇေဘူးလာဒါကြောင့်မလို့ဒေသနာအခန်းကြီး30မှာဒေသနာ30အငယ်1မှာဒေသနာကျမ်းအခန်းကြီး30အခန်းငယ်1မှာအထုံးသမားလို့တော့နတ်သားစီကိုတေသောယင်ကောင်သည်နန်းစီတကယ်တော့အနေငယ်သောအမိုက်သည်ပညာနှင့်ဂုဏ်သေးကိုထင်ရှားသောသူကိုထို့အတူဖြစ်စေတတ်၏เนาะအခန်းကြီး30အငယ်1မှာဒေသနာကျမ်းနတ်သားစီဆိုတာဘိသိက်ခြင်းပုံဆောင်ဘိသိက်ခြင်းကိုတဲ့ပျက်စီးသွားစီတာဗာလဲဆိုတော့ဘီလ်ဇဘတ်ကောင်းကင်နဲ့ဆိုမင်းဒါကြောင့်အနေငယ်တော့အမိုက်ဒီပညာနဲ့ဂုဏ်တွေထင်ရှားတော့သူကိုထိုးအတူဖြစ်စေတတ်တယ်အထုံသမားလို့တော့နန့်တာစီယင်ကောင်ဆိုတာဟာဘီလ်ဇဘတ်ယင်ကောင်ဖျားဟာကောင်းကင်နဲ့ဖြစ်ပါတယ်အဲ့ဒီကောင်းကင်နဲ့ကြီးကဘာကိုအဓိက attack လုပ်လဲဆိုတော့ကျွန်တော်ရဲ့စီကိုအဓိက attack လုပ်တာကျွန်တော်ဒီကောင်မတော်မှာတင်လို့အပေါ်မှာဘုရားသခင်ပေးသောတန်ရှင်းသောဝိညာဉ်တော်အပေါ်မှာဘယ်ရင်ကောင်မှမနာပါစေနဲ့အဲ့ဒီရင်ကောင်ကတော့ဝိညာဉ်ဆိုနတ်ဆိုးတွေရဲ့တိုက်တွန်းသွေးဆောင်မှုဖြစ်ပါတယ်အဲ့ဒီဘိသိက်ပျက်စီးလိုက်မယ်တကယ်လို့တင်ဟာဘီလ်ဇဘတ်လို့ပြောတဲ့ရင်ကောင်ဖြစ်တဲ့နတ်ဆိုးဝိညာဉ်ဆိုးရဲ့မတရားသွေးဆောင်မှုနောက်လိုက်သွားရင်တင်ရဲ့ဘိသိက်စီကနံသွားလိုက်မယ်အဲကြောင့်ယေရှုကဘိသိက်ရတာနဲ့ဘီလ်ဇဘတ်ကလာပြီနဆိုးမင်းကြီးကလာပြီယေရှုစီကိုယေရှုကိုချက်ချင်းမဲ့နာအောင်လုပ်ပြီဤကြောက်ကိုမုတ်ဖြစ်အောင်မိမိတိုင်းနိုင်ငံရဲ့ဘုံစည်းစိမ်ငါပေးမယ်ငါ့ကိုဒုထောက်ယေရှုလောဘကြီးအောင်လုပ်တယ်လောဘကြီးရဲ့ကောင်းကင်နှက်ကိုဘယ်လိုခေါ်လဲဆိုတော့မာမုန်ဖျားလို့ခေါ်တယ်မာမုန်မာမုန်နှက်ဖျားနော်မာမုန်နှက်ဖျားသူကဒီဤလောကရဲ့စည်းစိမ်ဘုံတည်ကျွယ်ဝတဲ့အရာနဲ့ကျွန်တော်တို့သွေးဆောင်နေတဲ့မာမုန်ဖျားဒါကြောင့်ဒီကောင်းကင်နဲ့ဘီလ်ဇဘတ်ဒီကျွန်တော်တို့ရဲ့ဘိသိက်ကိုနမ်းစေတယ်ယေရှုဘိသိက်နဲ့အမှုတော်မဆောင်လေဒီဘိသိက်ကိုပျက်စီးအောင်လုပ်တာဒီဘိသိက်ကိုအသုံးဝင်တော့အောင်လုပ်တာနောက်ထပ်နတ်ဖျားနာမည်ကတော့ဘာလို့ခေါ်လဲဆိုတော့လေနတ်ဖျားထဲမှာပြောမယ်ဆိုရင်နာမည်အကြီးဆုံးနှစ်ကလေ Asmodeus လို့ခေါ်တယ်เนาะ Asmodeus Asmodeus ဒီနှစ်ကလေတဏှာနဲ့ပတ်သက်တဲ့နှစ် Sus နဲ့ပတ်သက်တဲ့နှစ်ယောသက်ကိုသွေးဆောင်တယ်ဒါဝိဒ်ကိုသွေးဆောင်တယ်ဒီနှစ်ကဣသရေလလူမျိုးတွေကိုသွေးဆောင်တယ်မောဘလူမျိုးတွေနဲ့ဖြတ်စည်းတယ်တောထဲမှာတခါတည်းအကုန်လုံးအဲ့ဒီမှာမတရားသောမိထုံမှနေတယ်ထာဝရဘုရားကိုဆွန့်ပစ်တယ်เนาะဒါကြောင့်ဒီနှစ်ဘုရား Asmodeus ကတဏှာစိတ်နဲ့ပတ်သက်တဲ့ Sex နဲ့ပတ်သက်တဲ့မတရားသောမိထုံနဲ့ပတ်သက်တဲ့နတ်ဆိုးဖြစ်ပါတယ်နောက်ထပ်နတ်ဆိုးနာမည်ကိုဘယ်လိုခေါ်လဲဆိုလို့ရှိရင်ဘာလပေကူရဘုရားလို့ခေါ်တယ်နော်ဘာလဒီဘာနာမည်တွေကမောဘဘုရားလာတဲ့ဘုရားကြီးနော်ဘာလပေကူရဘုရားတောလေယာ25အငယ်3မှာကြည့်ကြည့်ပါတောလေယာ25အငယ်3မှာထို့သောဣသရေလအမျိုးသားတို့သည်တဲ့ဘာလပေကူရဘုရားကိုစီးကပ်တော်ကြောင့်ထာဝရဘုရားသည်အမျက်ထွက်တော်မူ၏နော်အဲ့ဒီမှာပါပြီဘာလပေကူရဘုရားမောရှေဒီဣသရေလအငယ်9ကိုဖတ်ကြည့်အောင်မောရှေဒီဣသရေလမင်းတို့ကိုခေါ်၍ဘာလပေကူရဘုရားကိုစီးကပ်တော်သူတို့ကိုတင်တို့အသီးသီးဆိုသည်ဆိုင်သည်အတိုင်းကွက်မြကြလို့ဟုမှားထားလေကြည့်ဘုရားတော်ကမကြိုက်ဘူးဘာလပေကူရဘုရားဒါဆိုရင်ဒီမှာတင်တို့သိပြီကောင်းကင်နဲ့တည်းရှိတယ်မြေကြီးမှာတော့သူတို့ရဲ့ရုပ်တုတွေရှိတယ်ကောင်းကင်မှာတော့တကယ်အစစ်ရှိတယ်ကဘာမှာရှိသမျှဘုရားအားလုံးကအသက်ရှင်အသက်ရှင်နေဘုရားဆိုပြီးတော့ပဲပြောလို့မရအားလုံးအသက်ရှင်နေမြေကြီးမှာတော့သူတို့ရဲ့ရုပ်ထုရှိတယ်ဒါပေမဲ့ဝိညာဉ်နေပဲမှာကောင်းကင်တပံရှိတယ်သူတို့မှာနာမည်တွေရှိတယ်သူတို့ကသူတို့ကိုစားပြုတဲ့နိုင်ငံတွေရှိတယ်ဒါပေမဲ့ဒီဘုရားတွေရဲ့နာမည်တွေကတော့ဒီခေတ်မှာနာမည်မကြီးတော့ဟုတ်လားဒါတွေကဟိုးဒီမေတ္တဘောပါမီတိုင်းကြီးဟို Middle East ပတ်ချမ်းမှာဖြစ်ခဲ့တဲ့အခါလေနော်အေဂုတုတိုင်းပြည်နဲ့ Middle East ပတ်ချမ်းမှာဖြစ်ခဲ့တဲ့ကောင်းကင်နဲ့လောက်တာနာမည်ရှိတယ်ကျွန်တော်ကျမ်းစာဥက္ခကျမ်းစာဥထဲမှာပါတာအားလုံးက Middle East မှာဖြစ်ခဲ့တဲ့အတွက်နောက်တစ်ခုကတော့ Greek မှာဘာလို့ဆိုတော့ကျွန်တော်တို့ Greek Empire ကြီးကဘာကြီးကိုကြီးစိုးနေတဲ့ခေတ်မှာ
တမချန်းစာကမှတ်တမ်းမပါပြီနောက်မှသူတို့ရဲ့လွှမ်းမိုးမှုကဟိုယောမအထိကြီးစိုးတာဖြစ်တဲ့အတွက်အဲ့ဒီနေ့ရက်ကနတ်ဘုရားတွေကိုပြန်တွေ့ရတယ်။တမန်တော်ရှင်ပေါလုသာသနာတော်ပြုတဲ့မြို့တွေမှာဆိုရင်ဇုတဘုရားဆိုပြီးအဆွဆွဲခံရတယ်။ဟေရမေဘုရားဆိုပြီးအဆွဆွဲခံရတယ်။ဘာဖြစ်လို့ဆိုဒီကောင်းကင်နတ်တီအကြောင်းကတော့ကျမ်းစာအုပ်ထဲမှာပါတယ်။ဘာလို့ဆိုသူတို့သာသနာပြုခဲ့လို့အဲ့ဒီနယ်တွေမှာ။ကျောင်းကျမ်းစာအုပ်ထဲမှာတချို့နာမည်တွေမပါဘူးပေါ့။ဇုဘုရားဆိုတာကဇုတဘုရားကဂရိတရဲ့ဘုရား။သူနာမည်ကြီးတယ်။ဇုတဆိုတဲ့ဘုရား။ဂရိတရဲ့နာမည်အရင်ကြီးတဲ့ဘုရားကြီး။အီဂျီရဲ့နာမည်ကြီးတဲ့ဘုရားရဘုရားဖြစ်တယ်။အာအီရဆိုတဲ့နေဘုရား။ဒါကြောင့်ဘုရားတကယ်နေကိုမှောင်မိုက်အတိလုပ်တယ်ဆိုတာကောင်းကင်နဲ့ကိုဆုံးမလိုက်ဘုရား။မင်းတို့ဘုရားကြီးပါဝါမပေးနိုင်ပါဘူးတဲ့။ဘုရားတကယ်နေတော်မလို့ဘုရားတကယ်ဘုံဟာတလောကလုံးလင်းစေနိုင်တယ်။အာမင်။ကျွန်တော်တို့ကလေနေမှောင်ရင်မှောင်သွားလိမ့်မယ်။လာကအလင်းမပေးတော့ဘူးမေကအလင်းမပေးတော့ဘူးကောင်းကင်ကမိုးမရွာရင်မရွာတော့ဘူး financial crisis မြေကြီးပေါ်မှာငွေကြေးတွေကျဆင်းသွားပြီးတော့အကုန်ပြန်စည်းပြန်စည်းပဲကျွန်တော်တို့ရှင်တန်တာဖျားဘုံတွေဖြစ်တဲ့အတွက်အလင်းရောင်မပေးနိုင်တော့ဖျားဘုံကကျွန်တော်တို့အလင်းပေးနိုင်တဲ့အတွက်သင်ဟာလောကသားတွေစိတ်မကြောက်နဲ့သင်စိတ်မကြောက်နဲ့ကျွန်တော်တို့ရှင်တန်တာသူတို့ရှင်တန်တာနဲ့မတူဘူးသူတို့ကနေအလင်းမပေးရင်စီးပွားလုပ်လို့မရဘူးကောင်းကင်မိုးမရွာရင်စီးပွားလုပ်လို့မရဘူးသင်နဲ့ကျွန်တော်ကအဲ့ဒါနဲ့အလုပ်လုပ်နေရမှာမဟုတ်ဘူးတန်ရှင်းလို့ဝိညာဉ်တော်နဲ့တွားတာဖြစ်တဲ့အတွက်ဘယ်ခက်မှာမဆိုသင်ရှင်းတန်နိုင်တယ်ဘယ်ခက်မှာမဆိုဒါကြောင့်ဒီနေ့ရက်ကြီးကအေဂုတုရဲ့ဖျားကြီးကောင်းကင်နဲ့ဒီကိုဖျားဆုံးမတဲ့အခြေသင်မြေကြီးမှာအခုမြင်နေရတဲ့အားလုံးကတကယ်တော့အတူတူပဲကောင်းကင်နဲ့တွေကလည်းပါဝါလီယူနေတာကျွန်တော်တို့ကျမ်းစာထဲမှာလူတယောက်ကိုဖျားကပြန်ခေါ်သွားတယ်ဆိုတာနောက်တယောက်ရဲ့ခေရောက်ပြီဆိုတဲ့အဓိပ္ပာယ်လူမှလူတယောက်ကိုဘုရားမတုံးတော့အဓိပ္ပာယ်ကဘာလဲဆိုတော့နောက်တယောက်ရဲ့ခေရောက်ပြီအေလိနဲ့အေလိသားတွေတနေ့ချင်းမှာအေလိသားဟော့ပနီနဲ့ဖိနဟနှစ်ယောက်စလုံးကတော့နှစ်ယောက်စလုံးကတကယ်ယေဘရဟိတ်တွေနှစ်ယောက်စလုံးကိုတနေ့ချင်းမှာပြန်ခေါ်သွားတယ်ဘုရားအေလိကိုလည်းကလည်းခေါ်သွားအဓိပ္ပာယ်ရှမွေလအလက်ရောက်ပြီလို့ဘုရားအချက်ပြတာကျသူ့ရဲ့စီဇန်မှာတော့အကူပြောင်းမှာအဓိပ္ပာယ်ဘာလဲဆိုတော့ဝိညာဉ်ရေးရမှာယုံကြည်သူမှလည်းဘုရားသခင်ရဲ့ဝိညာဉ်လောကမှာတစုံတစ်ယောက်ကိုဘုရားပြန်ခေါ်သွားခြင်းတစုံတစ်ယောက်ကိုဘုရားကမောရှေကိုပြန်ပြီးရုပ်သိမ်းသွားခြင်းอ่ะယောရှုရောက်တော့မယ်ယောရှုအပေါ်မှာငါအဲ့ဒီဗိသိက်ကိုပေးတော့မယ်မောရှေရဲ့လက်တင်ခြင်းအဖြစ်ဉာဏ်ပညာကိုရတော့ယောရှုဘုရားဘေးချိန်မှာခေါ်လဲမောရှေကိုပြန်သိမ်းသွားတဲ့ချိန်မှာမတူရှလောက်တင်းသွားပြီးတဲ့နောက်မတူရှလတိတ်ပြီးတဲ့နောက်မှာရေလွှမ်းမိုးခြင်းရောက်လာဒီခစ်ပြောင်းသွားတယ်နော်ဤလက်ချက်ရောက်လာမတူရှလတိတ်မှသူကတယောက်တိတ်တိတ်သွားလိုက်မှာခစ်ပြောင်းတယ်ဒါခရစ်ယာန်မှာလည်းဒီယုံကြည်ချက်ရှိတယ်ယေရှုခရစ်တော်နဲ့တပည့်တော်တွေရဲ့ ministry ရဲ့အောင်မြင်မှုကဗတ္တိဇံဆရာယောဟန်ကိုဘုရားသခင်ပြန်ခေါ်သွားတော့မှာပဲအဲ့ဒီ breakthrough တွေကရောက်လာသူတို့ခစ်ပေါ့ယေရှုကောင်းကင်တက်သွားမှပေတရုတို့ကထလာလာယေရှုကောင်းကင်တက်မှပေတရုတို့ထလာလာယေရှုကဒါကြောင့်ငါမြေ၌ကြသောစဘာစေဟာပြက်ရင်ပို့ပြီးအချိုးရှိမယ်တဲ့မပြက်ရင်တော့ဒီဘာဖြစ်လဲဆိုများစွာသောအသီးကိုမသီးနိုင်ပို့ကောင်းတဲ့နေ့ရက်တွေရောက်လာအဲ့တိုင်းပဲအမောင်လောကမှာလည်းအဲ့တိုင်းပဲတကယ်တော့အမောင်လောကမှာလုတ်ကြံတာတွေတက်ဖြတ်တာတွေတစုံတယောက်ပါဝါရှိတဲ့တစုံတယောက်ကိုတက်ပြစ်တာတွေကနောက်လူကပါဝါယူလိုက်ဝိညာဉ်ကြီးရပါတတိမကောင်းတဲ့နေပယ်မှာလည်းအတူတူပဲအမှောင်လောကတကယ်တော့အလင်းလောကကို copy ယူလာတာကိုတင်တို့ကဘာမှကြားဘူးလေအချို့တော့ပါဝါရှိတဲ့ပါဝါရှိတဲ့အချို့တော့ဒီဘာလဲဒီတကိုးပြနိုင်တဲ့တကိုးရှိတဲ့သူတွေကိုလုတ်ကြံလိုက်တာပဲဖြစ်ဖြစ်တက်လိုက်တာပဲဖြစ်အတိတ်ပဲပါလို့ဆိုသူတို့ရဲ့အမှောင်လောကမှာတဘာရဲ့ဆိုတော့တစ်ဖက်မှာပါဝါပူကြီးရောသူတို့ဘာလို့လဲဆိုရှင်းပလိုက်တာဖယ်ပလိုက်တာတယောက်ရဲ့ပါဝါကိုပြန်ယူလိုက်တာလာလာအမှောင်လောကမှာရှိတယ်နော်တရားသတင်းတွေမှာကြားဘူးလိမ့်မြင်ဘူးလိမ့်အလင်းလောကလည်းအဲ့တိုင်းပဲမောရှေခေါ်သွားအချိန်မှာအဲ့ impartation ကယောရှုကြီးရောက်တယ်အေလိယားပြန်ခေါ်သွားအချိန်မှာအေလိရှေပေါ်အဲ့ impartation ကရောက်သွားတယ်အဲ့တိုင်းပဲကြောင့်အမှောင်လောကလည်းသူတို့သိတယ်ဒါပေမဲ့ခက်တာအလင်းလောကနားမလည်ဖြစ်ပျက်နေတာတွေကိုကြည့်ပြီးတော့ဖျားရှင်ဘာလုပ်နေလဲနားမလည်ကြကျွန်တော်အလင်းလောကပုံနာလေရမယ့်အချိန်ရောက်ပြီအမောင်သားတွေတော့မှနားလေတယ်ကော်ပီယူတဲ့သူတွေတော့နားလေတယ်သူတို့ပါဝါလိုချင်တဲ့အခါတယောက်လိုတက်ပလိုက်ရတယ်
ပြောက်ကိုစတိမလိုက်ရပြောက်ကိုလုံးချမလိုက်ရပြောက်ကိုရှင်းမလိုက်ရဒါအမောင်လောကမှာဖြစ်တာမိစ္ဆာဆရာတွေမှာအဲ့တိုင်းပဲအမောင်လောကသဘောအလင်းလောကမှာအချို့သောအပြောင်းလဲတွေဖြစ်လာတာကိုမြင်တဲ့အခါမှာဖယားသခင်အပြောင်းလဲလုပ်နေပြီဖယားကသူ့ရဲ့ဒီနေ့စီစဉ်ပြောင်းသွားပြီလုပ်နေတဲ့ပုံစံတွေပြောင်းသွားပြီဆိုတာကိုကျွန်တော်တို့ကသဘောမပေါက်ကြဘူးကဘာကြီးမှာဖြစ်ပြက်နေတာကိုကျွန်တော်တို့ကမြင်ပြီးတော့သဘောမပေါက်ကြဘူးအဲ့တော့နိုင်မြင့်ကြီးအသွေးပြောင်းပြီဆိုတော့ကနားလေရပဲအဲ့ဒါဘာဖြစ်တာလဲဣတရေလာလူတွေအဲ့ဒီဘုရားထွက်တော့ကမ္ဘာမှာ financial crisis တွေပြဿနာအမျိုးမျိုးတွေဖြစ်လာပြီဆိုအထိပ်ပြရပါလေဟာဣတရေလာလူမျိုးတွေအီဂျစ်ကနေထွက်တော့မယ်ရွှေတစားငွေတစားနဲ့ထွက်ရမှာရိုးရိုးထွက်ရမှာမဟုတ်ဘူးဖခင်အစ်ကိုကောင်းကြီးပေးတော့မယ်ဆိုတော့နားလေရမှာဖခင်ငါတို့ချီးမြှောက်တော့မယ်ဆိုတော့နားလေရမှာဟဲ့ငါတို့လည်းရောပြီးစုပ်ပြတ်တတ်သွားမလားငါတို့လည်းရောပြီးတော့ဟိုနိုင်ငံသားဒီနိုင်ငံသားတွေနဲ့ငါတို့ရောဒီပြစီသွားမလားလို့တွေးရမှာမဟုတ်ဘူးဖယားကကိုကောင်းကြီးပြီးတော့မယ်အဲကုတ်တိုင်းကြီးကြီးမှောက်နေတဲ့အချိန်မှာဣတရေလလူတွေကချမ်းသာလာကြတယ်ဖယားရောပြီးမပြစီပါဘူး principle ကိုတော့သိရတယ်ဖယားရဲ့ principle ကိုနားလည်ရမယ်နေရာမကိုနားလည်ရမယ် hallelujah hallelujah တော့အဲကြောင့်ကျွန်တော်ကောင်းကင်နဲ့ဖယားရဲ့အကြောင်းလေးနည်းနည်းထပ်ပြီးတော့ပြောဦးမယ်ကျွန်တော်တို့ယေရမိအခန်းကြီး9အငယ်18ပါယေရမိ9အငယ်18ဖတ်ကြည့်အောင်နော်အဲ့မှာငါ့ကိုနှောက်ရှက်မိအကြံနဲ့ကောင်းကင်မိဖုရားအဖို့မုတ်ပြားတို့ကိုလှုပ်၍အခြားတစ်ပါးသောဖုရားတို့ရှိမှသုံးလောင်းရပူဇော်တက္ကာကိုပြုခြင်းကတားတို့သည်ထွင်းခွေကြ၏အဘတို့သည်မြည်ထဲကြ၏မိမတို့သည်မုတ်နေကြ၏မုတ်တည်နဲ့ဘသူတွေရှိမှပူဇော်မှာလဲကောင်းကင်မိဖုရားတဲ့အဲ့ကောင်းကင်မိဖုရားနာမည်ကိုဘယ်လိုခေါ်လဲဆိုတော့အစ်စတာလို့ခေါ်တယ်နော်အစ်စတာလို့လည်းခေါ်တယ်အစ်စတာလို့လည်းခေါ်တယ်ဒီမှာရှိတဲ့နာမည်2ဝိုင်း sorry ပါဒါကျွန်တော်ကဒီမှာရှိတဲ့နာမည်ကိုပြောတာเนาะ2ဝါတာတော့မတက်နိုင်ဘူးเนาะအဲကျွန်တော်တို့ဒီ Easter ပေါ့ ISHTAR Easter เนาะ Easter ဒီ Easter နဲ့ဖျားကတကယ်တမ်းတော့ तू ကဟိုးအရင်တော့ကတော့ तू ကို Easter လို့မခေါ် तू ကနိုင်ငံနေမတူတဲ့အတွက်ခေါ်တာတွေမတူเนาะဒီနိုင်ငံမတူတဲ့အတွက်ခေါ်တဲ့အခေါ်တွေမတူအတန်ထွက်တွေမတူဘာလို့ဆိုနိုင်ငံအပေါ်မှာမတူတာ Partial တိုင်းပြည်မှာကျတော့Easter လို့ခေါ်တယ်เนาะ Easter เนาะဒီပါလေ Easter ဖျားပေါ့เนาะတို့ရတီဒီပါလေနှစ်ဖျားနာမည်ဘာလို့ဆိုအေးတထာရဲ့နာမည်ကအရင်တုန်းကဟတ်တတလို့ခေါ်တယ်ဟတ်တတအဲ့ဒါ Hebrew နာမည် Hebrew နိုင်ငံမှာသူ့ကိုခေါ်တာဟတ်တတဒါပေမဲ့ तू က Partial နိုင်ငံကိုရောက်သွားတော့เนาะပေရတိနိုင်ငံဆို Partial ပေါ့ Partial ကသူ့ကိုတို့ရဲ့ကောင်းကင်နှစ်ဖျားကြီးရဲ့နှစ်ဖျားမကြီးရဲ့နာမည်ပေါ့ဘာလို့ဆို तू ကအဲ့နိုင်ငံရဲ့ဘယင်မဖြစ်လာမှာဟုတ်Queens of Partial ဖြစ်တဲ့အတွက် Partial နိုင်ငံဘီမာကြီးဖြစ်မှာဖြစ်တယ်လို့သူကသူတို့တွေယုံကြည်ကိုးကွယ်တဲ့ကောင်းကင်နတ်ဘုရားမကြီး Queens of Heaven ကောင်းကင်မိဘုရားလို့ခေါ်တယ်เนาะကောင်းကင်မိဘုရားမကြီးရဲ့နာမည်ကြီးကိုဟတ်တတဆိုတဲ့ Hebrew အမျိုးသမီးမှာနာမည်ပေးလိုက်တယ်အေးတထာဆိုပြီးတော့เนาะသူတို့အခေါ်အဝေါ်အရအဓိပ္ပာယ် Star ပေါ့ Star ကောင်းကင်ကျယ်ကြီးပေါ့เนาะဒါကိုဒီမှာအခုကတော့ယေရမိနာဂတိကျမ်းမှာတော့ဘာလို့ခေါ်လဲဆိုတော့ကောင်းကင်မိဘုရားမလို့သူ့ကိုခေါ်တယ် Queens of Heaven เนาะနောက်ထပ်ကျမ်းပိုက်တစ်ပိုက်မှာလည်းတွေ့ရတယ်အခန်းကြီး44အငယ်79အခန်းကြီး44အငယ်79ငါတို့မှစ၍ငါတို့ဘိုးဘေးရှင်မယင်မူမတ်တို့သည်ယူဒမြို့များယေရုရှလင်မြို့များ၌ပြုတ်ဘူးတကယ်သို့ကောင်းကင်မိဘုရားအဖို့နန့်တာဘောင်းကိုမိရှို့၍တွန်းလောင်းရပူဇော်တက္ကာကိုပြုခြင်းကကိုအလိုလျောက်စီရင်သည့်အတိုင်းဆက်ဆက်ပြုပြီးအထက်ကဝါစွာစွာစားရကြ၏ဘေးနှင့်လွတ်၍ချမ်းသာစွာနေရကြ၏တဲ့ကောင်းကင်မိဖုရားအဖို့နတ်တာပေါင်းကိုမိမရှုเนาะဒီမှာဘာပါလဲကောင်းကင်မိဖုရားဒါလေးကိုကာလာလေးတားတာပါเนาะကောင်းကင်မိဖုရားเนาะသူ့နာမည်ကတော့ Easter ဖုရားဖြစ်ပါတယ်เนาะ Easter ဖုရားနိုင်ငံအပေါ်မှာမူတည်ပြီးတော့ခေါ်တဲ့အခေါ်ပေါ်လေးကွဲသွားတယ်เนาะနောက်ထပ်တနည်းအားမှာအငယ်25မှာလည်းပါတယ်เนาะအေးဟာလေဣသရေလမျိုးသားအမျိုးဤဖုရားရှင်ကောင်းကင်ဘုရားရှင်ထာဝရဘုရားမိတ်တော်မူဒီကတင်းတို့နဲ့တင်းတို့လင်မရဲ့တင်းတို့မယားတို့ကငါတို့ဒီကောင်းကင်မိဖုရားဖို့ဒလားကောင်းကင်မိဖုရားတော်တော်နာမည်ကြီးတာဒီဖုရားဣသရေလနိုင်ငံကလူတွေတော့ကိုးကွယ်ကြတယ်ကောင်းကင်မိဖုရားကြီးเนาะသူကတော့ Easter ဖုရားကြီးဓမ္မရာဇဝင်တတိယဆောင်အခန်းကြီး17ကိုသွားအောင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး17အငယ်5မှာတတိယဆောင်အခန်းကြီး17အငယ်5သူ့ကိုဇီးတုံပြည်ဇီးတုံပြည်ဆိုတာဘယ်မှာလဲသိလားဇီးတုံပြည်ဆိုတာရေစပေလာရဲ့မြို့ဖြစ်တယ်ရေစပေလာရဲ့အဖေကဇီးတုံပြည်ရဲ့ဘယင်ရေစပေလာเนาะရေစပေလာအားလုံးသိပါလား
ရေသပေလအဖေကဇီးတုံပြည်ရဲ့ဘရင်ပြီးတော့သူကဘာလဖရာရဲ့ယေပရောဟိတ်မင်းလည်းဖြစ်တယ်ရေသပေလအဖေကဘာလနဲ့ဖရာရဲ့ယေပရောဟိတ်အဲ့ဒီတိုင်းကြီးမှာနောက်ထပ်နာမည်ကြီးတဲ့ဖရာနာမည်ကဘာလို့ခေါ်လဲဆိုတော့ဒီမှာရေးထားတယ်အငယ်9မှာဇီးတုံနတ်သမီးအာရှတရက်ဒီလားအာရှတရက်ဇီးတုံနတ်သမီးအာရှတရက်ယွန်ရှာဘွယ်သောအာမုံဖရာမိလကုံနောက်သို့လိုက်၍တဲ့နော်ယွန်ရှာဘွယ်သောအာမုံဖရာမိလကုံနောက်သို့လိုက်၍ကြည်အောင်ကောင်းကင်နဲ့တည်းမိလကုံအဲ့တော့ဇီတုံနတ်ဖရာနာမည်ကဘလို့ခေါ်လဲဆိုတော့ဇီတုံနတ်ဖရာနာမည်နတ်ဖရာမပေါ့အမျိုးသမီးသူကအမျိုးသမီးနတ်ဖရာမကြီးဒီနတ်ဖရာမကြီးနာမည်ကိုအာရှတရက်လို့ခေါ်တယ်နော်ဒါကြောင့်ဒီတချို့နိုင်ငံမှာကအစ္စတာလို့ခေါ်တယ်တချို့နိုင်ငံမှာအစ္စတာလို့ခေါ်တယ်တချို့နိုင်ငံမှာကကျတော့အစ္စတာလို့ခေါ်တယ်ဒါကြောင့်အစ္စတာနော်တချို့တွေဒီအစ္စတာနဲ့ပတ်သက်တဲ့ဒီဘာလဲသူတို့ပွဲတွေကျင်းပတာရှိတယ်နော်အစ္စတာနေ့ရက်ကြီးဆိုပြီးတော့သူတို့အစ္စတာဖျားမကြီးရဲ့ပွဲတွေဒါကိုကျွန်တော်တို့ကတခါလေ Resurrection Sunday နဲ့ရောသွားတယ်တချို့လေနော်ဒီအရာတော့Resurrection Sunday ဆိုရယ်ယေရှုရှင်ပြန်ဖမြောက်လာနေ့ဆိုပြီးတော့တချို့ကလည်းဒီလိုနာမည်အခေါ်ပေါ်အတူတူနဲ့ကျင်းပလိုက်တာမျိုးရှိတယ်ဘာလို့လဲဆိုတော့သူတို့နေ့ရက်မှာအဲ့ပွဲတွေကျင်းပတယ်နော်ဒါကတော့တပိုင်းပေါ့ကျွန်တော်နောက်မှပဲပြောတော့မယ်အခုကဘာလဲဆိုတော့อีสตาร์လို့ခေါ်တာရှိတယ်เอสตาร์လို့ခေါ်တာရှိတယ်อีสตาร์လို့ခေါ်တာရှိတယ်อาชาตระလို့ခေါ်တာရှိတယ်နာမည်တွေပေါ့เนาะတကယ်တော့နတ်ဘုရားအတူတူပဲဒီနတ်ဘုရားမကြီးကိုနိုင်ငံတွေမတူတဲ့အခါမှာခေါ်တာတွေသူတို့မတူကြတော့အဒီနတ်ဘုရားမကြီးကอาชาตระเอลียาဝိညာဉ်တိုက်ပွဲလုပ်တဲ့အချိန်မှာဘာလဘုရားဘာလပရောဖက်က450နဲ့อาชาตระဘုရား400လားမသိဘူးเนาะစုစုပေါင်း850ဒီပရောဖက်850နဲ့เอลียาဘာလို့လဲspiritual welfare ဝိညာဉ်တိုက်ပွဲပြိုင်နေတယ်မောရှိနေရမှာတော့ဖာရောဘုရင်ရဲ့မိစ္ဆာ prophet တွေနဲ့ပြိုင်နေအေလိယာနေရမှာတော့ဒီဘာလဲဣတရေလလူမျိုးတွေကိုးကွယ်တဲ့ဘာလဘုရားနဲ့အာရှတရဘုရားရဲ့ prophet တွေနဲ့ပြိုင်နေကောင်းကင်ကမီးနဲ့ထူးတဲ့ဘုရားကဘုရားအစ်ဖြစ်တယ်ကောင်းကင်ကမီးနဲ့ထူးတဲ့ဘုရားကဘုရားအမှန်ဖြစ်တယ်ဆိုပြီးတော့အေလိယာစိတ်ခေါ်တယ်အဲ့ဒါနဲ့အာရှတရဘုရားတွေတော့ဒီဘာလဲဘာလဖရားတွေကဘာဖြစ်တော့လဲဆိုလို့ရှိရင်ဘာလပရောဖက်တွေကအလုံးအေလိယာနဲ့အဲ့မှာစိန်ခေါ်ပြီးချဘာလို့ကြတော့လဲဆိုတော့ကာရမေလတောင်မှာသူတို့ကောင်းကင်မှာနေသူတို့ဖရားကိုခေါ်ကြတယ်။ဒါပေမဲ့အေလိယာရှိမှာဘယ်သူမှမခံရနိုင်ဘူး။အေလိယာရှိမှာဘာလလည်းအတန်တိတ်တယ်။အာရှတရက်လည်းအတန်တိတ်တယ်။ကောင်းကင်နတ်ဖရားကြီးလည်းအတန်တိတ်တယ်။ကောင်းကင်မိဖရားကြီးလည်းအတန်တိတ်တယ်။အကုန်တိတ်တယ်။queens of heaven လည်းအတန်တိတ်တယ် kings of heaven လည်းအတန်တိတ်တယ်ဘာအားဖြင့်အတန်တိတ်တာလဲအေလိယာဘာလို့ရလဲကောင်းငင်ကမိုးမရွာဘူးပြောထားတယ်သူတို့ဒီဘာမှမလုပ်နိုင်တော့ဘာမလုပ်နိုင်ဘူးမီးလည်းမချနိုင်ဘူးမိုးလည်းမရွာနိုင်ဘူးဒီနောက်ဆုံးသောကာလမှာတင့်မျက်စိမှာတိုင်းနိုင်ငံတွေကအေလိယာတို့မောရှေတို့နေရက်ကလို့စီရင်တာတွေတွေ့တဲ့အခါမှာငါတို့ကောင်းငင်ကမီးခေါ်မယ်ငါတို့ကောင်းငင်ကမီးခေါ်မယ်သူတို့ကမိုးမရွာနိုင်တော့ဘူးမှန်တယ်ဒါပေမဲ့သူတို့မီးလည်းမချနိုင်ဘူးမီးဆိုတာ revival ငါတို့ပဲ revival ဖြစ်မယ်သူတို့က revival မရှိရဘူး hallelujah တကူးနဲ့အရှင်သန်ရမယ့်အချိန်ဒီကာလเนาะဒါကြောင့်နောက်ထပ်နာမည်လေးတစ်ခုကျွန်တော်ဆက်ပြီးရှင်းပြခြင်းသေးတယ်အာမုံဖျားမိလကုံနောက်တို့လိုက်၍တဲ့เนาะအာမုံဖျားမိလကုံမှာမိလကုံကာလာတာပါအငယ်ငါးမှာဓမ္မရာဆိုရင်တတိယဆောင်အခန်းကြီး7အငယ်ငါးမှာမိလကုံနဲ့သူကတော့အာမုံဖျားအငယ်6မှာခမဲတော်ဒါဝိဒ်ကဲ့သို့ထာဝရဘုရား၌လုံးလုံးမစည်းကပ်သောအရှိတော်၌စည်းကပ်သောရှေ့တော်၌ဒူးဆိုက်ကိုပြုလေထိုအခါရှောလမုန်သည်ယွန်ရှာဘွယ်သောမောဘဘုရားခေမှုရှနှင့်เนาะခေမှုရှဒါကိုလည်းမှတ်ထားပါမောဘဘုရားခေမှုရှနောက်ဘုရားနာမည်ကတော့ယွန်ရှာဘွယ်သောအာမုံဘုရားမောလုမောလုဘုရားတော့နာမည်ကြီးတယ်မောလုဘုရားဆိုတာကလေးတွေပူဇော်တဲ့ဘုရားကလေးနဲ့ပူဇော်ရတာဒါကြောင့်အသက်ငယ်ငယ်ရွယ်ရွယ်နဲ့သူတွေတေတာတွေအသက်ကံတာမောလုဖျားကိုအစာကျွေးတာနဲ့တူတယ်မောလုဖျားကလေးရဲ့အသွေးသားကိုကြိုက်တယ်ဒါကြောင့်မလို့ဒီဓမ္မဟောင်းကာလနေ့ရက်မှာဒီမောလုဖျားကိုပူဇော်ခြင်းကလေးနဲ့ပူဇော်ရတယ်ကလေးတွေကိုသူတို့ရှိမှစတဲ့ပေးရတယ်ညောင်ကလေးတွေကိုစတဲ့ခိုင်းတာတကယ်တော့မောလုဖျားရဲ့ပါဝါအလုံးလုံးအဲ့တော့နားလည်ရမယ်လေလူတွေစတဲ့တာတွေလူတွေတက်တာတွေအာနောက်ဆုံးသောကာလမှာမြင်နေရတဲ့ပြဿနာတွေကိုမြင်တဲ့အခါဘာတွေ့ရလဲဆိုတော့အဲ့ဒါအာကောင်းကင်နဲ့တည်းအလုံးလုံးနေတယ်အဲ့ဒါကိုသိရ
တပြိုင်နက်တည်းမှာပဲဖရာသခင်ရဲ့စီရင်ခြင်းရှိနေတယ်။အဲ့ဒီအလယ်မှာတော့ငါတို့တေးစရာအကြောင်းမရှိဘူး။အဲ့ဒီအလယ်မှာတော့ငါတို့ငတ်စရာအကြောင်းမရှိဘူး။ငါတို့အဲ့အလယ်မှာငါတို့အောင်းမြင်မယ်။ငါတို့အဲ့အလယ်မှာရှင်တန်ပြမယ်။ဟောဆိုငါတို့ကိုးကွယ်တာငါတို့ဗဒိညင်လောက်ထားတာကထာဝရဘုရားနဲ့ဖြစ်တယ်။ဟာလေလုယာ။ငါတို့ဗဒိညင်လောက်ထားထာဝရဘုရား။တရားသူကြီးမဆာအခန်းကြီး7အငယ်24မှာအဲ့ဖရားရဲ့အကြောင်းပြန်တွေ့ရတယ်တရားသူကြီးမဆာအခန်းကြီး7အငယ်24တင်းဤဖရားခေမှုရှအပိုင်ပေးတော်မြေကိုတင်းယူရမည်မဟုတ်တော့တင်းဤဖရားတဲ့တင်းဤဖရားတွေ့လားခေမှုရှကောင်းကင်နဲ့တရားကိုကောင်းကြီးပေးနိုင်လားပေးနိုင်တယ်ကောင်းကင်နဲ့တရားလည်းကောင်းကြီးပေးနိုင်တယ်သွားထင်မသေးနဲ့ဒါကြောင့်လူတွေကသူတို့စီးပွားလုပ်တော့မယ်ဆိုရင်သူတို့ရဲ့ကောင်းကင်နဲ့ဘုရားရဲ့ကိုယ်စလဲဖြစ်တဲ့ prophet တွေပေါ့အဲ့ဒါလေတခါကြိုင်ခရိယန်တွေကကောင်းတယ်ထင်ရင်အကုန်သွားပြီးတော့စက္ကတ်တာရှိတယ်အဲ့ဒါကြောင့်အမင်္ဂလာဖြစ်တာအဲ့ဒါကြောင့်အမင်္ဂလာဖြစ်တာဒါပုပ္ပနေနေပြောပြတာအဲ့ဒီဗဒိညင်တွေကိုမဖြတ်စည်းပဲအဲ့ဒီဗဒိညင်တွေကိုယေရှုခရစ်တော်ရဲ့နာမ၌ကြီးညာပြီးမဖြတ်တော့ပဲခရစ်တော်ရဲ့ဇပွဲမှာလာထိုင်လို့မရဘူးဇပွဲနှစ်ခုမှာထိုင်လို့မရဘူးတချို့ကသခင်ဘုရားရဲ့ဇပွဲကိုစာရံမာနရဲ့ဇပွဲနှစ်ပွဲစလုံးထိုင်ကျင်တယ်။နတ်ဆိုးရဲ့ဇပွဲနဲ့တခင်ပြားရဲ့ဇပွဲနှစ်ခုစလုံးထိုင်လို့မရဘူး။ကောင်းကြီးပေးတာမှန်တယ်မြတ်အားလုံးသွားဆွဲထားလို့မရဘူး။ယုံကြည်သူတယောက်ကထားအောင်နားလည်ရမယ်။ကောင်းကြီးပေးနိုင်တိုင်းကျမ်းမာရေးပေးနိုင်တိုင်းဒါဒီနဲ့ဘုရားကျမ်းမာခြင်းပေးနိုင်တယ်။သူ့ရဲ့ကိုယ်စလဲပရောဖက်သူ့ရဲ့ကိုယ်စလဲဆရာရှိသွားပြီးတော့ဆေးကုလာတယ်သွားမလို့နဲ့။ပို့ဆိုးရမယ်။အသေးနဲ့အကြီးလဲပေးလိုက်လိမ့်မယ်။အသေးတော့ပျောက်သွားလိမ့်မယ်။အကြီးထက်ထဲလိုက်ဟာပြန်လာတဲ့ခါမှာအသေးမရှိတော့ရောပါမရှိတော့ဘူးနောက်နှစ်နှစ်လောက်နေတော့အကြီးရောက်လာအဲ့ဒါအသေးနဲ့အကြီးလဲပေးလိုက်တာကြောက်စပွဲနှစ်ခုတော့ထိုင်လို့မရဘူးတချို့လဲအပျော်တန်းရှောက်သွားတာလေအပျော်တန်းတော့လောက်တာလေမလောက်ပါဘူးဒီနေ့ဒီအရာတွေဟာပတ်သက်လို့မကောင်းတဲ့အရာတွေဖြစ်တယ်ခေမှုရှဖျားနော်ခေမှုရှဖျားမောလို့ဖျားဒါသူတို့ခက်ကဖျားတယ်ကျွန်တော်ယုံကြည်သူတွေတခါကြရင်ဘာမဆိုလိုက်ရောပြီးအကုန်ရှောက်လောက်တာရှိတယ်။အဲ့ဒါလည်းမမှန်ဘူး။အဲ့ဒါအမင်္ဂလာဖြစ်တယ်။ယောဂါကြီးရဲ့အရင်အမြစ်ကတကယ်တော့ကောင်းကင်ရဲ့နှက်တွေနဲ့ဆိုင်တယ်။ဘာလို့ဆိုတော့တခိုးဒီခိုးချင်းတက်ချင်းဖြက်စီးခြင်းကလာတယ်။ယောဂန်30အငယ်30မှာတခိုးဒီခိုးချင်းတက်ချင်းဖြက်စီးခြင်း။ဒါဆိုရင်ယောဂါကြီးဘယ်ကလာလဲ။ဒါလေးနဲ့တော့ပတ်သက်လို့ဒီအမင်္ဂလာတွေနဲ့တွားပြီးယောရှက်ပြီးတော့ရစ်ပူဇော်ခဲ့တယ်လှူခဲ့တယ်ပေးခဲ့တယ်ပူဇော်ခဲ့တယ်ဒါတွေတွားပတ်သက်တဲ့အခါမှာသူတို့နဲ့ဆိုင်သွားတာသူတို့နဲ့ခါးကနဲ့လုံးပြီးလိုက်တယ်ဖယားသခင်ကိုစေဖို့တဖို့ပေးတဲ့အခါဖယားနဲ့ဗရိညင်လုံးလိုက်ဒီတိုင်းနဲ့ကောင်းကင်နဲ့ဖယားတွေကိုတွားပြီးတော့ပူဇော်ဘာတွားလို့ကွာလို့ကျသူတို့နဲ့ခါးကနဲ့လုံးလိုက်အဲ့ဒီဗရိညင်ကငါနဲ့မဆိုင်တော့ဘူးလို့ကျွန်တော်တို့ကဆူတောင်းပြီးတော့မဝန်ခံမဖြတ်တော့မချင်းဒါကြီးကဘာလို့နေလဲဆိုလင့်ဖြစ်တခါလေကိုယ်တိုင်မလုပ်တာကိုယ်တိုင်မလုပ်ကိုယ်တိုင်မပတ်တော့ကိုယ်မွေးတဲ့နေ့မှာခရိယံဖြစ်နေပြီအဲ့ဒါကိုယ်အဖေမရခရိယံဆိုတော့ကိုယ်မွေးတဲ့နေ့မှာခရိယံဖြစ်ဒါပေမဲ့ဘိုးဘေးတွေမှာပတ်သက်ဖြစ်မဲ့အဲ့ဘိုးဘေးတွေကလည်းဘာမလုပ်တာလဲဆိုတော့တမာတရားနားမလည်တဲ့အတွက်ဒီဗရိညင်တွေကိုမဖြတ်ထားဘူးဒီရစ်ပူဇော်ခြင်းဒီရစ်ပလင်တွေကဆက်ပြီးရှင်တန်လုံးမယ်ဒီ sacrifice တွေဒီရစ်ပလင်တွေကဆက်ပြီးအလုပ်လုပ်လုံးဖြစ်နေတဲ့နောက်လာတဲ့ generation တွေမှာအကုန်လုံးဒီအမင်္ဂလာတွေတက်ရောက်ရကျွန်တော်တို့ကဘာလို့ဆိုလူတွေကိုလေဆွတ်တောင်းတဲ့အခါမှာဘာဘာဖြတ်ရလဲဆိုတော့ရစ်ပလင်တွေပါဖြတ်စီးပြရတယ်။အဲ့ဒီရစ်ပလင်တွေကိုပါဖျားသခင်ရဲ့တကိုးတော်အားဖြင့်ယေရှုရဲ့အသွေးတော်နဲ့လောဟကားတိုင်းမှာခရစ်တော်လုပ်ခဲ့တဲ့အရာနဲ့တန်ရှင်းသောဝိညာဉ်တော်တကိုးတဲ့ကျွန်တော်ဖြတ်စီးပြရတယ်။ဒါရီကငါတို့နဲ့မဆိုင်ဒီရစ်ပလင်တွေမရှင်းတန်တော့ငါဘိုးဘေးလက်ထက်ကစက္ကအံ့နိုင်ခဲ့တဲ့အရာတွေတခုမှရှင်းတန်လို့မရတော့ဘူး။ယေရှုခရစ်နာမနဲ့ကျင်ညာတယ်။ဟာလေလုယာကျွန်တော်ဘိုးဘေးတွေလည်းမသိဘူးလေခေမှုရှာဘုရားလားမောလို့ဘုရားလားဘာလဘုရားလားဘာဘုရားကြီးအမျိုးမျိုးရှိမှာပဲရှေ့ရ generation 50လားရှေ့ရ generation ဘယ်လက်ဆက်မသိနိုင်ဘာပဲဘာပဲပတ်သက်ပတ်သက်မာမုံဘုရားပဲပတ်သက်ပတ်သက်လောဘနဲ့ဘုရားပဲတပတ်သက်ပတ်သက်တော့ဒီပါလေဒီဘာလပေကူရာဘုရားပဲပတ်သက်ပတ်သက် Asmodeus ပဲပတ်သက်ပတ်သက်ဆက်စတီပဲပတ်သက်ပတ်သက်မတရားသောမိတုံတနာလေအကုန်ယေရှုခရစ်နာမနဲ့ချက်တော့တယ် hallelujah အာမင်ကျောရှောအေးနဲ့ဆိုင်ဦးမဆိုင်ဦးအဲ့တိုင်းပဲတင်တဲ့ကိုကိုကိုကျင်တာငါနဲ့ဆိုင်ဦးမဆိုင်တော့ဘူးဟာလေလုယာ
ဘိုးဘေးပဲဖြစ်ဖြစ်ကိုယ်တိုင်ပဲဖြစ်ဖြစ်ကြောက်တချို့ကကောင်းတာထင်နေဆိုပြီးတော့ပတ်သက်မိတယ်เนาะဒီမှာလဲသင်တို့ဤဖျားခင်မှုရှာအပိုင်ပေးတော်မူတဲ့ဘယ်သူပေးတာလဲခင်မှုရှာဖျားအပိုင်ပေးထားတာတချို့ကနှက်မျောတယ်သွားမလုံးနဲ့ဖျားသခင်ပေးတာတခုမှမယူနဲ့ဖျားသခင်မပေးတာတခုမှမယူနဲ့ဖျားမပေးဘူးဆိုရင်မယူဟာလေလုယာဖျားရှင်ကောင်းကြီးပေးတဲ့အရာပဲမင်္ဂလာရှိတချို့ကဘာရရဘာနဲ့ပဲပဋိညင်လှုပ်ထားလှုပ်ထားသွားပြီးပတ်သက်တယ်ကျွန်တော်တို့အယံတိထားစီးပွားရေးလှုပ်တာအယံတိထားကျမ်းမာရေးအတွက်အယံတိထားဟာလေလုယာကျမ်းမာရေးအတွက်တိထားစီးပွားရေးတိထားဖျားသခင်နဲ့ပဲပဋိညင်လှုပ်မယ်အာမင်ငါရဲ့လုပ်ငန်း business တွေဟာငါဖျားနဲ့ပဲဆိုင်တယ်ဖျားနဲ့ပဲပတ်သက်တယ်ဖျားရှိမှပဲသွားမယ်ဘာမဆိုလျှောက်ပြီးတော့ကျွန်တော်တို့ကသွားပတ်သက်လို့မရဘူးအာမင်ဒါရမ်းရေးကြည့်ရနော်ဒါရမ်းရေးကြည့်တယ်ကျွန်တော်တို့ရဲ့ဘယ်အရာမှရစ်ပူစော်လို့မရဘူးသွားမပူစော်နဲ့သွားမပူစော်နဲ့အလှပဲခံခံဗာပဲခံခံမပူစော်ဘူးဘာလို့လဲဆိုပဋိညင်မဟုတ်လို့မပတ်သက်နိုင်ဘယ်ပဋိညင်နဲ့မှကျွန်တော်တို့သွားပြီးတော့စာချုပ်မချုပ်နိုင်ထာဝရဖျားလွယ်လို့เยรูซาเล็มมาอิตรีลาလူမျိုးတွေကသူတို့ရဲ့ဆယ်ဘုရုံးကိုပြန်လာပြေးကြဘာလို့လိုက်တာလဲဖျားနဲ့တင်ရှင်လုပ်တာတနစ်တခါသူတို့ပြန်လာမယ်လို့ပြောတယ်တနစ်သုံးချိန်ပြန်လာမယ်ပြောအေးပြန်လာတာဘာလို့ဖျားနဲ့မတင်ရှင်တော့အဲ့တော့ဖျားမိုးကောင်းရင်တကားဖွင့်ပေးတယ်ရောက်ဘောရီပတ်သက်လို့မရဘူးတခြားနှစ်ဖျားတွေလည်းเนาะဒါကိုယုံကြည်သူတယောက်အနေနဲ့နားလဲရတယ်ကြောင့်ကျမ်းမာရေးဒါနဲ့ဆိုင်တယ်ကျွယ်ဝခြင်းဒါနဲ့ဆိုင်တယ်ဒါဆိုရင်ကျွန်တော်တို့မြေကြီးပေါ်မှာဖြစ်သမျှအားလုံးရဲ့ rest ရလက်တည်းအကုန်လုံး resort တည်းအကုန်လုံးဟာတကယ်တမ်းတော့ဝိညာဉ်လောကကလှုပ်ထားတဲ့ဖြစ်နေတဲ့အရာတွေအကုန်လုံးရဲ့တက်ရောက်မှုတွေပဲဖြစ်ပါတယ်လို့အားလုံးနားလည်စေချင်တယ်။ဒါဆိုရင်ဒီမှာရှိညီကောင်မတော်များကျွန်တော်အားလုံးကိုနှုတ်ကပတ်တော်တစ်ပိုက်ဖတ်စေချင်တယ်။စာလံ82အငယ်1ကိုကြည့်စေချင်တယ်။စာလံ82အငယ်1ရောက်ပြီဆိုရင်အားလုံးတူဖတ်ရအောင်။ဖျားသခင်ဒီဖျားတို့ဤပရိသတ်၌ရက်လျက်နေတော်မူဤမေတော်မူ၍ဖျားတို့အလယ်၌စီရင်တော်မူဤဟာဖျားတခင်စီရင်တယ်နော်စီရင်တယ်ဖျားအဲ့ဒါအခန်းကြီးဘယ်လောက်လဲရောက်လဲရောက်ဆိုခုနှစ်လဲအာ sorry အခန်းကြီး6လဲရောက်ပေါ့တင်တော်ဒီဖျားဖြစ်ကြဤဟာလေလုယာဘယ်သူတို့ဒီလဲတင်တော်ဒီဖျားဖြစ်ကြဤကိုကိုကိုအရန်အားနေနေတယ်လို့ထင်ရင်တင်နောက်ဆုံးတော့ကာလာမှာရှင်တန်လို့ရမှာမဟုတ်ကိုကိုကိုမလုံနိုင်ဘူးလို့ထင်ရင်တင်ထင်သည့်တိုင်းဖြစ်တယ်သူဒီစိတ်ထင်သည့်တိုင်းဖြစ်စိတ်နှလုံးကတွေးတဲ့အရာသိရေးကြီးတယ်တုတ်တန်23အငယ်ခုနှစ်မှာသူဒီစိတ်ထင်သည့်တိုင်းဖြစ်ထင်တာမမားနဲ့ဆရာကြီးဒီလိုအရန်ခံစားနေရတဲ့စူတောင်းမျိုးကတောင်းလို့မရထင်တာကမားတယ်တောင်းလို့မရယုံကြည်သည့်နေ့ညီတင်တိုင်းဖြစ်စေအဲ့တိုင်းမတွေးနဲ့အဲ့တိုင်းမတွေးနဲ့အာမင်ဆိုင်ဒီယောဂဖြစ်နေတာဒီဖြစ်နေအယောစိတ်ညစ်တယ်အယောစိတ်ညစ်တယ်အဲ့ဒါဆိုရင်တော့သင်ဒီစိတ်ထင်ဒီတိုင်းဖြစ်နှုတ်ကပတ်တော်ကိုသိရမယ်ဟာလေလုယာယေရှုကလေဓမ္မသစ်မှာယေရှုကဒီလိုပြောတယ်မောရှေရဲ့ပြည့်ညတ်မှာတော့တဲ့သူများသားလျားကိုပြစ်မိုင်းအပြစ်ဖြစ်တယ်မယေရှုကငါပြည့်ညတ်ဒီကားတဲ့သူများသားလျားကိုစိတ်နှလုံးနဲ့ပြင်းမိုင်းတော့မှဒီလူနဲ့ပြင်းမာပြီးွားပြီဟာယေရှုနဲ့ရရတော့စိတ်ကတွေးတာတော့အဖက်ဖြစ်ပြန်မှပတ်သက်တယ်နော်စိတ်ကအဲ့ဒီအတိုင်းပဲသင်စိတ်ကဘာတွေးလိုက်ပြီလဲအဲ့တွေးတဲ့အရာကတကယ် reality ဖြစ်လာပြီအစ်စ်မှန်ဖြစ်လာပြီတော့သင်ဘာယုံလိုက်ပြီလဲအဲ့ဒီယုံတဲ့အရာကဟာယုံကြည်ခြင်းဆိုတာမဖြစ်သေးတဲ့အရာဖြစ်လက်တန်တော့အရာတွေကိုယခုမျက်မှောက်ပြုလိုက်တာအဲ့ဘာလဲအထဲထဲမှာစတွေးလိုက်တာအဲ့ဒါယုံကြည်ခြင်းအဲ့ဒါယုံကြည်ခြင်းဟာလေလုယာဖခင်တင်ကိုလုံနိုင်တယ်လို့တွေးစီခြင်းအဲ့ဒါယုံကြည်ခြင်းကိုယ့်ကိုယ်ကိုလုံနိုင်တယ်လို့တွေးဖြစ်နိုင်တယ်လို့တွေးရှင်တန်နိုင်တယ်လို့တွေးအောင်မြင်နိုင်တယ်လို့တွေးကောင်းကြီးရှိတယ်လို့တွေးဖိတ်သိမ့်ရှိတယ်လို့တွေးငါဒီအပြစ်ကနာတွေအလဲမှာငါအောင်မြင်နိုင်တယ်ဒီနောက်ဆုံးသောကာလမှာငါဒီနောက်ဆုံးသောကာလမှာငါ survive ဖြစ်ရုံတမက I will thrive hallelujah this tribulation ဒီနောက်ဆုံးသောကာလမှာဖြစ်သမျှပြဿနာဘေးအန္တရာယ်အားလုံးငါအောင်မြင်နိုင်တယ်ဟာလေလုယငါ overcome ဖြစ်နိုင်တယ်အကျော်လွားနိုင်တယ်ငါပုံမှာဘိသိက်ရှိတယ်တွေးတာမားလို့မရအောင်အခုဘုရားဘာတွေးနေခြင်းလဲဆိုတော့တင်လို့ဒီဘုရားဖြစ်ကြည်တယ်
ရှိသမျှတို့သည်အမြင့်ဆုံးသောဖျားဤတားဖြစ်ကြသည်ဟုဆိုသည်ဖျားတားဖြစ်တယ်နောက်တစ်ခုကတော့သင်တို့သည်ဖျားဖြစ်ကြ၏ဟာ worship တော့မခံထိုက်ဘူးနော် worship သွားပြီးလှုပ်လိုက်ရင် lucifer လိုဖြစ်သွားလိမ့်မယ်ကိုးကွယ်ခြင်းတော့မခံထိုက်ဘူးဒါပေမဲ့ဖျားသခင်ရဲ့ ability နဲ့ပြည့်စုံတော်သူဖြစ်တယ်ဖျားရဲ့လုံနိုင်စွမ်းနေနဲ့ပြည့်စုံဟဲ့သူတန်ရှင်းသောဝိညာဉ်တော်ပေးတယ်အလကားမဟုတ်ဘူးသင်ကိုဖရာသခင်ကဲ့သို့ရှင်သန်စေချင်တာယေရှုကဲ့သို့သင်သွားနိုင်တယ်အဲဒါငါပြုတော်မှုတော့လုပ်လိမ့်မယ်ထော်မှုတော့ထက်တာ၍ကြီးတော်မှုတော့လုပ်လိမ့်မယ်ဒီနေ့ဆက်ပြီးတော့ဖရာသခင်သာဆိုယောဂာနဲ့မှိုင်နေမလားမမှိုင်ငါလည်းမမှိုင်ဘူးကွာငါလည်းယောဂာတည်းမဟုတ်ဘူးကွာအဲအဲ့ဒီလိုတွေးရငါလူမမှားမဟုတ်ဘူးကွာငါချမ်းသာတယ်ဗျာအာမင်အဲ့လိုစစင်စားမုန်တိုင်းတိုက်နေတဲ့အချိန်မှာယေရှုသာဆိုလို့ရှိရင်ဒူးတွေလက်တွေတုံနေမလားမတုံဘူးကွာငါဖျားသခင်ကဲတို့ဖြစ်တယ်ငါရေပေါ်လဲလျှောက်မယ်ကွာဒီပြက်ကနာတွေလည်းမငါလည်းဒူးတွေလက်တွေတုံနေစရာအကြောင်းမရှိဘူးကွာငါအဲ့ဒီအပေါ်မှာလျှောက်လဲမယ်ဗျာဟာလေလုယာဒါပါလဲဆိုတော့ကျွန်တော်တို့မိမိကိုယ်ကိုဘသူလဲဆိုတာနားလည်သဘောပေါက်ခြင်းဖြစ်တယ်သင်တို့ဒီဖျားများဖြစ်ကြကြီးအဲ့လိုပြောလို့ဟေးငါဖျားဆိုပြီးတော့ကိုယ့်ကိုယ်ကိုအဲ့လိုမျိုးလျှောက်ခေါ်ဖို့ဘုံကြီးခြင်းနေယူဖို့မဟုတ်ပါဘူးဘုံကြီးခြင်းနဲ့ဂုံပြုတ်ခြင်းနဲ့ကိုယ်ကိုယ်ကြီးကဖျားရှင်တပားလေးပဲခံထိုက်တယ်အာမင်ဟုတ်တယ်ကျမ်းပါပြီမှန်တယ်ဘာယောဂါမရှိတော့ဘာဖြစ်လို့လဲဖယားသခင်ရဲ့တဘာဝမှာယောဂါမရှိဘုရားရှင်ကပြောတယ်သင်တို့ဒီဖယားများဖြစ်ကြ၏အာမင်ဘုရားသခင်ရဲ့တဘာဝမှာယောဂါမရှိဘုရားသခင်ရဲ့တဘာဝမှာမုန်တိုင်းအလယ်မှာကြောက်စိတ်မရှိနောက်ပိုင်း practice လုပ်ရမယ့်အရာသင်တို့ကတော့ထာဝရဘုရားတော့မဟုတ်ဘူးဒါပေမဲ့ဘုရားသခင်ကသူ့ရဲ့ image နဲ့တပုံစံနဲ့ဖန်ဆင်းတာနောက်ဆုံးတော့ကာလမှာသင် practice လုပ်ရမှာဘာလဲဆိုတော့ငါဖျားသခင်တွေးတယ်လို့တွေးမယ်ဖျားမြင်တယ်လို့ပဲမြင်တော့မယ်ဖျားသခင်ရှင်တန်တယ်လို့ပဲငါရှင်တန်တော့မယ်ဖျားငါ့ကိုသူ့နဲ့တပဒံနဲ့ဖန်ဆင်းတာလားဟာလေလုယာဒါကြောင့်ငါကြရှုံးတဲ့အတွေးကိုတွေးလို့မရအောင်ဘာလို့ဆိုငါရဲ့ image ကကြရှုံးတဲ့ image လုံးဝမဟုတ်ဘူးအာမင်မိခါဆိုတဲ့နာမည်ကဖျားနဲ့တူတော်သူတဲ့ဖျားသခင်ကဲ့သို့တော်သူဟာမင်အဲ့တော့တင်းကျွန်တော်ပြောတင်းဟာမိခါဖြစ်တယ်။တင်းဟာဖရာသခင်ကဲ့သို့တော်သူဖြစ်တယ်။ဖရာနဲ့တဒံတူတော်သူဖြစ်တယ်။တင်းရဲ့ action တွေတင်းရဲ့တွေးတာတွေယုံတာတွေကပြောင်းပြစ်တော့ practice လုပ်ရမယ်။တင်းတင်းလေးတွေကလည်း sub practice လုပ်။ဆယ်သိန်းလုံး practice ကနေတင်းတရားယုံကြည်ခြင်းကိုပြောင်းလာခဲ့။တင်းတရားယုံကြည်ခြင်းနဲ့တင်းတစ်ထောင်ယုံကြည်ခြင်းကိုပြောင်းလာခဲ့။အဲ့ဒါပါလေအစတရားတော့ကောင်းကြီးဆိုအဲ့ဒါကိုပြောတာ။တိန်တောင်းနဲ့တိန်တောင်းကိုယုံကြည်ခြင်းပြောင်းလာခဲ့ဝေကြီးနဲ့ပတ်သက်ပြီးအရင်တိုင်းမတွေ့ရတော့ငါလုံနိုင်တယ်ငါတတ်နိုင်တယ်ငါအောင်ရတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးကင်ဆာရောဂါကိုလက်မခံတာနဲ့နောက်ဆုံးခေါင်းမူးတာပါလက်မခံတော့ဘူးငါရဲ့ခေါင်းကမမူးတတ်ပါပြောကြအကျွန်ုပ်ခေါင်းဒီမမူးတတ်ပါအာမင်ကျွန်ုပ်ခေါင်းဒီခေါင်းမကိုက်တတ်ပါဟာလေလုယာခေါင်းမူတာနဲ့ခေါင်းကြိုက်တာကဒီခေါင်းကလက်မခံပါအာမင်တခြားခေါင်းတော့မပြောတတ်ဘူးဒီခေါင်းတော့လက်မခံပါဟာလေလုယာအဲ့တိုင်းရောအာမင်ခေါင်းမူခေါင်းကြိုက်ကျွန်တော်တို့ဒီခေါင်းကလက်မခံဟာလေလုယာဒီခန္ဓာကိုဘာယောဂါမှလက်မခံဘူးယေရှုခရစ်ဤနာမ၌ကြည်ညာအလုံးပြောပါဆရာခဏနေကြရင်ယောဂါပဲဆူတောင်းပေးလို့မထွက်လာနဲ့အတန်အာမင်ဘာယောဂါမှာဒီခန္ဓာကိုယ်ကလက်မခံအောင်ဒါမျိုးပြောနေချင်တာခဏလေးပဲဆရာခေါင်းကြိုက်နေတယ်ဆရာခေါင်းမူးနေစူတောင်းမပြောင်းမလုပ်ပဲနဲ့ခေါင်းမူးခေါင်းကြိုက်ဘာယောဂါမှာဒီခန္ဓာကိုယ်ကလက်မခံပါယောဂါတွေကိုမသိပါအာမင်ယောဂါတွေကိုနားမလည်ပါဒီခန္ဓာကိုယ်ကကျမ်းပါတယ်ဒါကြောင့်မလို့ဒါကြောင့်မလို့ပေပေါ်တူကစူတောင်းနေကိုတော့ကျွန်တော်ခန္ဓာကိုယ်ကအဆူလေအဆူဘုရားရှင်ကငါယေရှုကတင့်ဖို့လုံလောက်တယ်ဟာလေလုယာအဲ့အားလေချင်းအဖြစ်မှာငါတကောကပြည့်စုံတယ်စုံနေတယ်ဖရားအဲဆူတာတွေကိုမမြင်စေချင်ဘူးသူတကောကိုမြင်စေချင်တယ်သူပေးတဲ့ကျမ်းမာခြင်းကိုမြင်စေချင်တယ်သူပေးတဲ့ခြေဆူးတော်ကိုမြင်စေချင်တယ်ငါခြေဆူးဆိုတာဘာပါလဲကားတိုင်းမှာအရိုက်ခံခဲ့တဲ့ဒဏ်ချက်တော်ဖြစ်တယ်ဒဏ်ချက်တော်ကိုမြင်စေချင်တယ်အဆူးကိုမမြင်စေချင်ဘူးဟာလေလုယာတချို့ကြခွာရတာပေါ်လူတော်ဆူးသေးတာပဲခွာရကျွန်တော်ကအဲ့ဒါကိုခွာမပြောခြေဆူးတော်ကလုံလောက်တာကိုခွာရတချို့ကပေါ်လူလည်းဆူးတယ်ငါတို့လည်းနည်းနည်းတော့ဆူးပါတော့ဘာမလုပ်နဲ့ကျေးဇူးတော်လုံလောက်တယ်လို့ယေရှုကပြောတယ်။နည်းနည်းဆူတာပြဿနာမရှိပါဘူးလို့မပြောဘူး။ဖျားသခင်ရဲ့အတန်တော်ရောက်လာတဲ့အခါဘာပြောလဲ။ငါကျေးဇူးကတင့်ဖို့လုံလောက်တယ်။
တချို့ကြောင့်နှုတ်ကပတ်တော်ဖတ်ရင်လည်းဘာခွာရပါလဲပေါ်လူတော်စူးသေးတာပဲကျွန်တော်ခွာရတာမောရှိအသက်120မှာခွန်အားလည်းမရောမျက်စိလည်းမမဟုတ်ဒါကိုခွာရမျက်စိကအားမရောခန္ဓာကခွာမရောသေးဘူးမျက်စိလည်းမမုံသေးဘူးကျွန်တော်ဒါကိုခွာရအချို့ဖတ်ရင်ဘာခွာရပါလဲပေါ်လူလည်းအဆူးဆူးတာပဲဆိုအဲ့ဒါကိုခွာရပါHallelujah. ဒါပေမဲ့ကျွန်တော်ကတော့ငါဂျေစုကသင်ဖို့ပြောလို့တယ်အဲ့ဒါခွာရတယ် Hallelujah. ပြောကြအောင်ဒီခန္ဓာကိုယ်ဖေးယောဂါမှာတက်ခံပါဝင့်ခံရအောင်ဝင့်ခံရအောင်ကျွန်တော်ကယုံကြည်ခြင်းနဲ့ဝင့်ခံနေတာကျွန်တော်တို့ကအခြေအနေတွေကိုကြည့်ပြီးဝင့်ခံနေအောင်ယုံကြည်ခြင်းနဲ့ဝင့်ခံနေတာဒီခန္ဓာကိုယ်ကဘာယောဂါမှာတက်ခံပါဒီခန္ဓာကိုယ်မှာဘာယောဂါမှာမရှိပါ Hallelujah. ခေါ်ရပါရန်တရပါကစံချရပါယဒီကရပါစံချရပါယဒီလာပါကစံချရပါယစီဂျိုသွေးဂျိုသွေးတိုးသွေးကြတခုမှမရှိပါဘာမှမရှိဘူးကျမ်းပါတယ်ကျမ်းပါတယ်အာမင်အာမင်ဆရာဂျောရှုအေခန္ဓာကိုယ်မှာလည်းဘာမှမရှိလို့တင့်ခန္ဓာကိုယ်မှာလည်းဘာမှမရှိဘူးဘာမှအားနေတာမရှိဘူးအကုန်ကောင်းတယ်အကုန်ကောင်းတယ်အာမင်အာမင်အကုန်ကောင်းတယ်ဟာလေလုယာဘယ်နာလာလဲအကုန်ကောင်းတယ်ဖေရခေါင်းကနေခြေပြားကြီးအကုန်ကောင်းတယ်ဘာဖြစ်လို့လဲဖရားသခင်ကကျမ်းပါခြင်းအတွက်ပဒိညာလုပ်ပေးတယ်ဖရားယေဟောဝါရာဖာရဲ့အတိတ်ပြပါတယ်ကျမ်းပါခြင်းအတွက်ပဒိညာလုပ်ပေးတယ်ဖရားရှင်ယေဟောဝါရာဖာဟီလာပဒိညာလေနဲ့မလုပ်ဘူးနော်ခန္ဓာကိုယ်မှာဒဏ်ရာဒဏ်ချက်တွေယူပြီးလုပ်သွားပေးတာငါခံရတော့ဒဏ်ချက်သူခံရတော့ဒဏ်ချက်အပြင်အနာပြောက်ပြီးတယ်ယေရှုကပဒိညာလုပ်ပေးတယ်အာမင်ပဒိညာဘာယောဂါမှမရှိရဘူးဟာလေလုယာခေါ်ရပါရန်တာရဘကရှိခလာမကစန္တာလာပါယဣလာမကစန္တာလာပါယဒီနေ့နှုတ်ကပတ်တော်နားထောင်နေနေယောဂါပျောက်ပါစေဆုတောင်းရင်းနဲ့ပျောက်သွားမဟုတ်နားထောင်ရင်းနဲ့ပျောက်သွားတာယေရှုကဆုတောင်းရင်းပျောက်တယ်လို့မပြောဘူးကျမ်းစာမှာကျမ်းစာမှာဘယ်လိုပြောလဲဆိုလို့ရှိရင်နှုတ်ကပတ်တော်ကကျမ်းစာဘယ်လိုပြောလဲဆိုရင်နှုတ်ကပတ်တော်ကိုလွတ်တဲ့ဖြစ်နှုတ်ကပတ်တော်အရင်လွတ်လိုက်တာနော်တခြားဟာမဟုတ်နှုတ်ကပတ်တော်ကိုလွတ်လိုက်ပြီးတော့ကျွန်တော်တို့ဘယ်တွေကယူနှုတ်လဲဆိုတော့ဖြစ်စည်းခြင်းတွေကနေယူနှုတ်ပေးတယ်နှုတ်ကပတ်တော်ကိုလွတ်ပြီးဖြစ်စည်းခြင်းတွေကျွန်တော်တို့ယူနှုတ်တယ်တခြားဟာလွတ်လိုက်ပါပြီးတော့တမာတရားကိုသိတဲ့ဖြစ်ထိုတမာတရားကလွတ်ပါအဲ့လွတ်တာနဲ့လွတ်တာဒီလွတ်မြောက်ခြင်းဘယ်ရလားတမာတရားကိုသိတာကျွန်တော်အမြဲတမ်းရှင်းပြတယ်ပေတရုရေပေါ်လမ်းလျှောက်တာတန်ရှင်းသောဝိညာဉ်တော်တကူကြောင့်မဟုတ်ဟာဆရာဟောဟောရတာတေချာလို့လားဟုတ်ဘူးပေတရုကတန်ရှင်းသောဝိညာဉ်တော်တကူတမန်တော်နှစ်မှာရကောင်းကင်တကူကတမန်တော်နှစ်မှာပါရရေပေါ်လမ်းလျှောက်တာမဿဲ14မှာလမ်းလျှောက်တာကောင်းကင်တကူမခံမီတော့ပြောတဲ့တွက်ပြင်တေကုတ်တေနေမှာဖိသိရမရေပေါ်လမ်းလျှောက်တာဗိတိမယတင်လျှောက်တာရေပေါ်လျှောက်ပြီး9000ပြန်ဖမ်းသေးတယ်ပေတူကအတိတ်ပြန်ပါလဲဆိုတော့ miracle ဆိုတာကလေ by faith ပဲယုံကြည်ခြင်းနဲ့ဖြစ်နိုင်တယ်နေရာတိုင်းမှာဖြစ်နိုင်တယ်အချိန်တိုင်းမှာဖြစ်နိုင်တယ်ယုံကြည်ခြင်းတစ်ခုတည်းရှိ miracles hallelujah miracles ဆိုတာအချိန်တိုင်းမှာဖြစ်နိုင်တယ်ယေရှုကတမန်တော်တွေကိုဤတောင်ကိုနေရာမှာရွှေ့ပြင်လည်မိုက်ကြံ့လို့ပြောတဲ့ခါမှာသူတို့တကူမခံသေးအဲ့တော့တယောက်မှစိတ်မလုံချလို့တော်သေးတယ်မဟုတ်ရင်အဲ့တောင်ကြီးကိုကျွန်တော်တို့ပြန်ပေါ်နေရမှာပြင်လည်ပေါ်ပြန်တက်ဆိုပြီးတော့ဘာလို့လဲအဲ့တောင်ကြီးကတကယ်လို့ပြင်လည်တဲ့ရောက်သွားရင်အခုယေရုရှလင်ခီးသွားတဲ့လုပ်ငန်းတွေလုပ်လို့မရတော့ပြင်လည်တဲ့ရောက်သွားဘယ်သူမှမပြစ်ထဲလို့တော်သေးတယ်ယေရှုကထိုတောင်ကိုနေရာမှရွှေ့တော့ပင်လယ်မှာကျလို့လို့ပြောရင်လည်းထိုသူပြောတဲ့အတိုင်းဖြစ်လိမ့်မယ်တဲ့ယုံကြည်ခြင်းပါလေပြောသောစကားတိုင်းဖြစ်ပြီဒါဆိုရင်ကောင်းငင်တကူမခံသေးရင်တော့မှယုံကြည်ခြင်းနဲ့မီရာကယ်ဖြစ်တာအများကြီးပဲယုံကြည်ခြင်းအဖြစ်အဲ့လိုပြောတော့ကောင်းငင်တကူမလိုဘူးလို့ပြောတာမဟုတ်ဘူးဗိတ်တကူနဲ့သွားတာတော့မတူတော့အယံကွာသွားတယ်ဒါမဲ့လည်းယုံကြည်ခြင်းရှိသင်ပေါ်မှာ miracles အများကြီးဖြစ်တယ် healing ဒါပဲလက်တင်ဆူတောင်းတာတွေလက်ထိပြီးတာတွေမထိရသေးတာအဝေးရတယ်အဲ့အရင်ကြီးအရေးကြီးတာယုံကြည်ခြင်းပဲငါကျမ်းပါပြီစီးပွားရေးလုပ်ငန်းငါအောင်မြင်ယုံကြည်ခြင်းသိအရေးကြီးတယ်
ကျော်လုပ်ငန်းအဆင်ပြေစေခြင်းနဲ့စုပဲတောင်းပဲမသိဖရာသခင်ရဲ့ဏိယာမတွေမသိအခုတင်းတို့ဒီဖရာဖြစ်ကြဤဆိုတာဖရာရဲ့ဏိယာမတင်းတို့ဘာလို့လဲတင်းတို့သိရမလဲငါဖရာရဲ့ image နဲ့အတူတူပဲအဲ့ဒါကိုပြောချင်တာငါဖရာရဲ့ image ဖရာလို့ပြောတဲ့ခါမှာဖရာသခင်ကိုဘုန်းကြီးချင်းဂုံပြုချင်းကိုးကွယ်ချင်းမခံတိုက်ဘူးလုံးဝမခံတိုက်အဲ့ဒါဖရာရှင်တပါးတည်းပဲခံတိုက်မတကျွန်တော်ကတို့ရဲ့တာသမီတွေဖြစ်တယ်သူ့ရဲ့တာသမီသူ့ရဲ့တာသမီဖြစ်တယ်ကျွန်တော်တို့ကသူ့တာသမီတယောက်ဝင်နေသူ့ရဲ့ image နဲ့ဖန်ဆင်းတဲ့အတွက်သူ့လိုတွေးမယ်သူ့လိုစဉ်းစားမယ်သူ့လိုရှောက်လမ်းမယ်သူ့လိုစကားပြောမယ်ဘုရားရှင်ကဘယ်တော့မှကြောက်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 စကားမပြောဘူးကျွန်တော်တို့ဘာမှပြောစရာအကြောင်းမရှိဘူး။ညဘုရားရှင်ကမောရှိကိုလွှတ်လိုက်တယ်ကဘလို့လွှတ်လိုက်လဲ။ဖာရောဘုရင်ရဲ့ဘုရားအနေနဲ့လွှတ်လိုက်တယ်။ဟာဖာရောမှာဘုရားအစ်စ်ရောက်လာပြီးအဲ့ဘုရားကတော့ထာဝရဘုရားရဲ့ကိုစားလာတဲ့မောရှိဖြစ်တယ်။အေးဗန်တင်ဟာဘုရားသခင်ရဲ့ကိုစားမြေကြီးမှာရောက်နေတာ you are ambassador တင်ဟာတန်တမန်ဖြစ်တယ်တင်ရဲ့နိုင်ငံကိုကိုစားပြုတဲ့တန်တမန်ဖြစ်တယ်ကြာတင်အားနေလို့မရဘူးအားနေနေလို့ပြောတင်ရောက်နေတာတော့သူများနိုင်ငံသူများကဘာကိုရောက်နေတယ်မှန်တယ်ဒါပေမဲ့တင်ကိုစားပြုတာတင်ကောင်းကင်နိုင်ငံကိုကိုစားပြုတယ်ဒီမဲ့ဒီကိုရောက်တဲ့အခါမှာလဲသူများနေရာရောက်နေတယ်လို့မတွေးစေချင်ဘူးဒီနေရာကိုသိမ်းဖို့အတွက်ရောက်နေတယ်ဖျားတဲ့ကို invade လုပ်ဖို့ပြန်လွတ်လိုက်တာဝင်သိမ်းဖို့ပြန် colonize လုပ်ဖို့ပြန်ဖျားတဲ့ကိုလွတ်လိုက်တာနေချဲ့ဖို့ပြန်လွတ်လိုက်တာဖျားရှင်အာမင် hallelujah တဲ့ဖျားရှင်ဒီနေရာမှာတိုင်းပြည်ကိုသိမ်းဖို့အတွက်အရင်တော့တဲ့ကိုပေးခဲ့တာစာတန်ကသိမ်းသွားတဲ့ပြန်သိမ်းရမယ်ဖျားရှင်တကူအားဖြင့်ဖျားအဲ့အတွက်တဲ့ကိုဒီမြေကြီးကိုလွတ်လိုက်တာဒါဘာလို့သဘောပေါက်အောင်ဆိုငါဘာလို့လဲငါသိရမယ်အဲ့တော့ကောင်းကင်နိုင်ငံရဲ့တော့ဆိုတဲ့အခါမှာနံပါတ်1တစ်ချက်ဒီယေရှုဘသူဆိုတာလဲသိပြီးမှသင်ဘသူလဲသိလာမယ်ယေရှုကမေးတယ်ငါဘသူလဲဆိုတော့ပေတရုကကိုတော်ဒီခရစ်တော်ဖြစ်တယ်ယေရှုဘသူလဲမြန်မြန်သိလေဖခင်သခင်ဘသူလဲမြန်မြန်သိကျွမ်းလေလေသင်ဘသူလဲသိလာလေလေပဲအစပေတရုကသူဘသူလဲသူမသိဘူးယေရှုဘသူလဲပဲသိတာအဲ့မဲ့ယေရှုဘသူလဲဆိုတော့သိသွားခြင်းသူဘသူလဲဆိုတော့သဘောပေါက်သွားစေသင်ဘဝမှာလေဖရာသခင်ဘသူလဲပဲညံ့ညာသိချင်တဲ့ဆန္ဒရှိတင်ဘသူလဲဆိုတာမြင်လာလိမ့်ဖရာရဲ့ကြီးမြတ်ခြင်းကိုမမြင်သေးသေးဘူးရတော့ငါမလုံနိုင်ဘူးငါမလုံနိုင်ဘူးပဲဖြစ်နေမှာမဲ့ပေတရုကယေရှုဘသူလဲဆိုတာကိုမြင်သွားတော့ယေရှုကပေတရုမင်းဟာပေတရုဖြစ်တယ်မင်းဟာကြောက်ဖြစ်တယ်မင်းဟာရှိမဟုတ်ဘူးပေတရုဘသူလဲသိပါတယ်ကျွန်တော်ဥပမာလေးဖရာသခင်ဘသူလဲသိဖို့အတွက်ညံ့ညာအချိန်ဖျားမျက်မှောက်တော်များများလာခြင်းဟာဘာသာရေးအရာအချိန်တက်တက်လာယူတာမဟုတ်ဘူးတရက်ကိုတစ်ချိန်နဲ့နှစ်ချိန်နဲ့သုံးချိန်နဲ့လေးချိန်နဲ့ငါးချိန်နဲ့ဆူတောင်းရမယ်လို့သတ်မှတ်ထားတာမဟုတ်ဘူးဖျားသခင်ဘသူလဲများများရင်းနှီးခြင်းလို့ဒါကြောင့်မို့တရက်တစ်နာရီလဲဝါခြင်းမှာဝါမယ်နှစ်နာရီလဲတင့်အတွက်လုံလောက်ခြင်းမှာလုံလောက်မယ်ငါးနာရီလဲလုံလောက်ခြင်းမှာလုံလောက်မယ်တင့်စာငက်တဲ့လောက်တိုးဝင်လို့ရတယ်ဖျားနဲ့ပို့ပြီးနီးလာလေလေသူဘသူလဲပုံမြင်ပြီးသူ့တိတာလေလေကျွန်တော်တို့ဘာလုပ်လဲဆိုတော့ပုံနာလေလေဒီပဲဆိုယေရှုကသူဘသူလဲပဲဖွင့်ပြချင်တာမဟုတ်သင်ဘသူလဲပါဖွင့်ပြချင်တာ။ဒါနှုတ်ကပတ်တော်ဖတ်တဲ့အခါယေရှုကိုသင်တွေ့လိုက်မယ်။ပြီးတဲ့အခါနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှန်ကြည့်တကယ်တော့သင်ဘသူလဲဆိုတာလည်းသင်တွေ့လိုက်မယ်။ကျွန်တော်မောရှေကိုကြည့်လိုက်တဲ့အခါကျွန်တော်မှန်ဝင်ကြည့်တယ်လို့ပဲငါလည်းလုံနိုင်တယ်။ယေရှုကိုကြည့်တဲ့အခါမှာမှန်ဝင်ကြည့်တကယ်တော့ငါလည်းမုံတိုင်းတွေကိုအမိန့်ပေးနိုင်တယ်။ဟာလေလုယာ။အာဗြဟံကိုကြည့်တဲ့အခါမှာကျွန်တော်လည်းအာဗြဟံလိုပဲငါလည်းဒီမုန်တိုင်းလေမှာငါကြွယ်ဝနိုင်တယ်။ဟာလေလုယ။ပြဿနာတွေလေမှာငါကြွယ်ဝနိုင်တယ်။အခက်ခဲတွေလေမှာငါကြွယ်ဝနိုင်တယ်။ခေါင်းပါခြင်းလေမှာကြွယ်ဝနိုင်တယ်။နောအေးကိုကြည့်တဲ့အခါမှာနောအေးလိုပဲငါလည်းရေလောမှုခြင်းလေမှာရှင်သန်နိုင်တယ်။အပြစ်လာရလေ။ဖျားသခင်ဘသူလဲလို့နားလေလာတဲ့အခါနှုတ်ကပတ်တော်ဖတ်မယ်။ဖျားဘသူလဲသိဖို့။စုများများတောင်းအောင်မယ်။ဖျားမျက်မှောက်တော်မှာအချိန်များများယူအောင်။ဖျားဘသူလဲသိလေလေ။သင်ဘသူလဲပုံနားလေလာနေလေပဲ။တဲ့ဘုရင်တက်လုံးဝ I'm American man hallelujah hallelujah သူလာလုံနိုင်တယ်လို့ပြောသမျှအားလုံးကလုံနိုင်တယ် hallelujah တေးသေးတတ်တော့အစိတ်တော့ကိုတောက်စားရင်တော့မှဘေးဥပတ်နဲ့ကင်းလို့မယ်လို့ပြောထားတယ်အိုးဒီနောက်ဆုံးတော့ကလာမှာဘေးအရာကတော့စိတ်မဖြစ်ဘူးဒါမှငါကျမ်းပါမယ်ဘာယောဂမှာငါမှမကူးဆက်ရအောင်ဘာယောဂမှာငါမှမကူးဆက်ရအောင် hallelujah amen သူငါ့ကိုလောက်နိုင်တယ်လို့ပြောတယ်အားလုံးကလောက်နိုင်တယ်ပေတရုကိုရှေဖို့လက်လျှောက်နိုင်တယ်လို့ပြောတယ်ဗျာငါလည်းလျှောက်နိုင်တယ်ပြဿနာတွေအလယ်မှာငါရှင်းတတ်နိုင်တယ်ဟာလေလုယာဒါပါလေကိုယ့်ကိုယ်ကိုသဘောပေါက်ပါနေ့တိုင်းဝင်ခံပါဘုရားရှင်ဘာလုပ်လဲဆိုတာကိုဝင်ခံပြီးနေ့တိုင်းကိုယ်ဘာလုပ်လဲကိုယ်ဝင်ခံပါမှန်ကြည့်ပြီးတော့ hey you are man of god you are woman of god hallelujah you are mighty man of god
Mighty man of valor. A chain call Aji no sit to ye. Tano leno ten le lea me chen yaubi. Amen. Hallelujah. Jump piachin. But do let any tiba. Be the captain, but do let it. Eraga gonging nanga ye topia. Piachin gonging nanga ye toru na bimesura, Prince Berpit. That's how now so no kala yaulabi. Moshi niya kalu piatanari tuilare. Elia niya kalu piatanari tuilare. Da winyin nebea affected. Bala piao so malibi. Egypt piario so malibi. E loca piao piaging a soya do pia palori. Minum again, I know. Menu Pablo, Piata came to party with the night. Janot in Nima, Sabinia. Janot Sabinia, eh? Janot to Sabinia be cautious. Janom Yalom made. Janom Yalom made Yanavich, Janom Yalom made up as Emma Pig. Hallelujah. Janot Pen, Bazapunoya, Yalom made her, she went Mazulu. Tamachin of Bazama Pig. Bazaka of Barroso, Janot, cautious to not tie the apple. Ah, to one at 2 years, no. Father, I'll be out to your boy, you know, Jonah, Yahweh. I don't know. Yeti, I don't know. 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 Hallelujah. And eh, General Yeshu John, pure tonight. Now, so now, General Papiola, so General Corona, a point when we are at it. Hallelujah. General Winuyara, Winuyara. But you know, when we are all. I don't know, I'm a player, you know, no. Peter will be the only a bead one. No, and it's not only a hobby like Tuale and a crypto like him as a Jokanani Jaye, Sabine would dry and a motor thing, and you should like him. That is not the Jabera Anne, to General, not a colo, Pidwarane, to let you should get all Mimi that can get him by the opinion of Kobe like a body. Out of Boba Walizo. Now, so no Kalama, Tara Piata Mari with the Nine, Payashi Melu Adore, Paya the King Garden, a sheep. You go on about ya. Dinosono Kalaya Valley, Pala Pazap baby. Pala Pazap baby, Asha Kroka Pazap baby. Ego to Piari Pazap baby, Etema, Moshi, go where Piara Tanine, think go where Tara Piara Tanine, think Pazap Pay no Yabu, Pala Pazap baby, think Pay no Yabu, I mean, pay Yabu Payne, Kasi Lemma Payne, Yatasi Lemma Payne, Hallelujah, Hallelujah, Pena Yabu Payne, Lomo Malema Payne. Sabine Lemma Payne, Ame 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 Shakarabaya, Rikarabaha Santarabaya, Luria Ketting Yabo from Yoni Yaybe. Tell all the Hoja, my Hoja, maybe. Not how they do that, yes, I'm letting the teaching her. Tell all the Palab Zappi Navy, Palaga Kongi and Momi Rabino, not a Simari Pia Navy, not a Lodi Lono Miado, Padule, Moya Beba Padule. Mean it to the Piazza, the Tower of Yaga, Moya Bima, Eddie Piazza can get everything by the way. Look, Sama, Pioja, or every Ridia of Yoga, Yavania, Machidania. Had an Elia, the Moya will call a James who down to Balu down it. To Madown, Bala Prophet, down to down on Elia got Moshuavi Surane, Pio Pile. Yes, Rila, Yakode. Ah, Shima, Chu Yap, we beat it. Palo did a dealer. More you are be so red the table, two a jinjin yajena. Mahoe, Bala job, boy you are a tema solo. Bala, Payaja, more you are a tema solo. Two a jinjin yard. Payasha, I think, would deny money. EMO, the Boche, Adimo, Anna, Guadimo, now winning Abjipit. Two Abjipit is a thing, a mianjin yazin. Mahoe, Bongi, Jin, it's Yaju Walling. Tarapia Abjipit. DJ Makena in a Tarapia de Varavashiro. Quoti de Male, every time you go see an etchima, Quoti, Ori de Male, Bama Matanchino, Bama Sechamu Machido. Ha, D. Sasa sign, Kansa Yoga Pinaima. Hey, D. Sasa sign by Yoga Pinaima. Hey, whoa, Bama Sechamu Machido. Hot race and Nigale Yoga Rikuni. Ah, now so long I'm a Lurigale Yoga Rikuni. And now so Luchini Pim and Pasanama, who separated Pianiari, both the city Piania, Pinama Matano, a Goro, both the city Piania. Bama Lojo Mushido. Now Shama Baputa de Pianaha to a Pola Ramadi, Yolumia. Pay Yagama Lojo Mushi at Chima, Piash in the Baha, Lojo Mushi, Tara Piata and Piana Valu, General Elia Lube, Mojua, Mep, Mojua, Beam, Pia Jango, and let me and Biobo Lubale. I mean, the General Tinitinoya, Tonga Piotin at Yadi.
မောရှိအေလီယာတို့နေရက်ကိုရောက်လာလေလေကျွန်တော်တို့ဟာကိုဘသူလဲလဲကိုနားလဲရတော့မယ်အချိန်ရောက်လာလေလေပဲကြောင့်ဘုရားရှင်ကဤလောကရဲ့စီရင်ခြင်းတွေနဲ့ကောင်းကင်တကားပိတ်သွားတာတွေတော့ဘုရားဖွင့်ချင်မှဖွင့်ပါမယ်ဖွင့်လာတဲ့အပေါက်တွေတော့ရှိကျွန်တော်တို့ဟာကိုဘသူလဲကိုနားမလဲအဲ့ပိတ်ထားတဲ့အလယ်မှာရောပြီးခံမယ်လို့ကျွန်တော်ကထင်သွားလိမ့်မယ်အဲ့ဒီဟာတွေပိတ်ထားပြီးပြဿနာတွေဖြစ်နေမယ်ဂေါရှင်ကတော့မဖြစ်ဘူးဘောရှင်မှာနေရင်မဖြစ်တလို့ပဲဘုရားသခင်ကအဲဂုတုကထွက်တဲ့နေ့မှာလဲရွှေတစားငွေတစားအဝတ်တစားတွေပေးလိုက်တယ်ဘုရားရှင်ဖြစ်တယ်အေလီယာနေ့ရက်မှာလဲတနိုင်ငံလုံးခေါင်းပါပြီမယ်မုတ်ဆိုးမအိမ်မှာအစာရှိမုတ်ဆိုးမအိမ်မှာစားစရာရှိဒီအတိုင်းပဲသင်အသက်တာထဲမှာခေါင်းပါခြင်းအလယ်မှာသင်အိမ်မှာမကုန်စေရဘူးဘာတော့နားလဲရမလဲဆိုတော့ကျွန်တော်နားလဲမှာဘုရားရဲ့ principle ဖြစ်တယ်ဒါကြောင့်ကောင်းကင်နိုင်ငံရဲ့တော်တို့ကိုတင့်အားငါပေးမယ်မြေကြီးပေါ်မှာခြင်အောင်များဒီကောင်းကင်ပုံနိုင်ခြင်အောင်ရရှိလိမ့်မယ်မြေကြီးမှာဖြေလို့တများဒီကောင်းကင်၌ဖြေလို့ရရှိလိမ့်မယ်ဝိညာဉ်နယ်ပယ်ကိုခြည်ခြင်းဖြေခြင်းဟာမြေကြီးမှာတင့်ကိုအခွင့်အာဏာအပ်လိုက်တယ်မြေကြီးမှာတင့်ကိုအခွင့်အာဏာအပ်တယ်ဒါကြောင့်ဒီခေတ်ဒီနေ့ရမှာလူရဲ့ဉာဏ်နဲ့သွားလို့မရဘူးလူတွေနားလည်နိုင်တဲ့အရာနဲ့သွားလို့မရတော့ဘဲနဲ့တန်ရှင်းသောဝိညာဉ်တော်နှိုးဆော်သလိုလုပ်ရမယ်။လူရဲ့ဉာဏ်ကတော့ဒီနိုင်ငံမှာဆက်နေငတ်မယ်ဆိုလို့ဆိုပေမဲ့တန်ရှင်းသောဝိညာဉ်တော်ကဣဇက်ဒီမှာမျိုးစီကျဲဆိုတော့အစတရားကောင်းကြီးဖြစ်သွားတယ်။နောက်ဆုံးသောကာလဉာဏ်နဲ့တွားလို့မရပဲလေယုံကြည်ခြင်းနဲ့တွားရတယ်။ဘုရားကိုယုံတယ်ဘုရားကိုယုံတယ်ပဲမဟုတ်ဘူးယုံကြည်ခြင်းလို့ပြောတဲ့အလုံးနဲ့ဆိုင်သောယုံကြည်ခြင်း။ဘုရားဒီချိန်မှာဘာလုပ်စေချင်လဲယုံကြည်ခြင်းနဲ့ထားလို့ရမယ်ချင်းကြောက်ရမယ်ချင်းပေါ့။trust နဲ့ faith နဲ့ကမတူ trust ဘုရားကိုကိုးစား faith ဆိုတာကသူကပါလို့ဆို gift ဖြစ်တယ်ယုံကြည်ခြင်းကစုကြည်စုဖြစ်တယ် trust ကဘုရားကိုကိုးစားတာယုံကြည်ခြင်းဆိုတာစုကြည်စုစုကြည်စုဆိုတာပါလဲလက်နက်တကိုးပါတော့လက်နက်ယုံကြည်ခြင်းနဲ့တွားပါဆိုတာပါလဲလက်နက်နဲ့တွားမှာလက်နက်တွေတက်ဆင်လာတာတေရတူထမယ်အနာရီငိမ့်မယ်အစီမောင်ရည်လောက်တာဒီမှာလည်းအောင်မြင်ရမယ်ဖျားနိုင်ငံတော်မှာတည်ဆောက်မယ်ဖျားနိုင်ငံတော်တည်ဆောက်မယ်အင်္ဂလိပ်တရားပြောမယ်အားလုံးကဖိတ်နဲ့သွားပါယုံနေယုံနေဆိုဂရေမောင်မှာနေနေတာမျိုးမဟုတ်ယုံကြည်ခြင်းဆိုတာအပြင်ရောက်တာယုံနေဆိုတာတင်မောထဲမှာပဲရှိယုံကြည်ခြင်းကနှိအပြင်ရောက်သွားရေပေါ်ရောက်သွားယုံနေယုံနေကိုတော့ကိုးစားပါလေယုံနေကိုတော့ကျွန်တော်နေတယ်ကိုမြင်မြင်လာပါအဲ့ဒါကြပါလေဖျားကို trust ဖြစ်တာခရစ်တော်ကို trust ဖြစ်တာကိုတော့လာကိုတော့မှန်ရင်ကျွန်တော်နေပေါ်မြင်မြင်လာပါယုံကြည်ခြင်းကြပါကိုယ်မယ်ကိုယ်တော်လိုရှင်လာလာပါရစေအဲ့ဒါယုံကြည်ခြင်းယုံကြည်ခြင်း trust နဲ့ faith နဲ့မတူဘူးသင်တို့တက်တာတွေမှာယုံကြည်ခြင်းဘုရားသခင်ပေးပါစေယုံကြည်ခြင်းကြတော့ကြောင်ထဲမှာမနေတော့အပြင်ထွက်လာ trust ကြတော့ကိုတော်ကဲပါဘုရားကိုတော်ပဲကိုးစားပါလေကိုတော်ပဲကိုးစားပါလေဒါပေမဲ့မထွက်လာယုံကြည်ခြင်းကအထည်လေးကနေထွက်လာယုံကြည်ခြင်းကမုန်တိုင်းကိုအမိန့်ပေးတယ်အာမင်အာမင် hallelujahHallelujah. အေးဝင်ကလေးတရားဟောဖို့တဲ့ faith လိုတယ်။ Trust ပဲလိုတာမဟုတ်ဘူး။ Faith လိုတယ်။ယုံကြည်ခြင်းလိုတယ်။ပြောထုတ်လိုက်ဖို့လိုတယ်။အခုလက်ခံလို့ပြောရဲဖို့လိုတယ်။ယေရှုရရင်ကောင်းကင်သွားရမယ်။ရိုးရိုးမလို့နဲ့အခုချက်ချင်းလိုတယ်။အာမင်။ပြောရဲဖို့လိုတယ်။အများကြီးရှင်းပြမလို့နဲ့ရှင်းပြချင်တာရင်နောက်ကျမ်းစာသင်တန်းတွေရှိတယ်ငါသင်အောင်မှာအဝေး။နော်ဒါပေမဲ့လောလောဆယ်ကောင်းကင်ရောက်ဖို့ယေရှုအခုရဖို့လိုတယ်။အများကြီးလာမရှင်းခိုင်းနဲ့။တချို့ကရှင်းတာယေရှုတော်လဝါကားတိုင်းတက်တာခွန်းနာရီပဲကြကားတိုင်းမှာခွန်းနာရီပဲတချို့ကရှင်းတာခွန်းရက်လောက်ရှင်းရမပြီးတော့မပြီးသေးဘူးအဲ့ဒါယေရှုလိုတက်ပြီးတော့ကွတ်တီတရုပ်ဆောင်ရင်တော့မှအဲ့လောက်မကြာဒါခါလေးရှင်းပြရတာကြာရှင်းတာတွေနားလည်ဖို့အဓိကဟုတ်ခရစ်တော်ကိုသူတို့ယုံကြည်လက်ခံခြင်းအဓိကဉာဏ်နဲ့မဟုတ်ဘူးဖိတ်နဲ့ဖြစ်တယ်ယုံကြည်ခြင်းနဲ့ဖြစ်တယ်ဉာဏ်ကတချို့ဟာတွေနားမနေယေရှုအသွေးရငါတို့အဖြစ်ကိုစေးတယ်ညံနားမလဲ fake ကတော့ okay ကျွန်တော်ယုံတယ်ကျွန်တော် surrender လုပ်တယ်ကျွန်တော်ဒါကိုလက်ခံတယ်အဲ့ဒါ surrender လုပ်လိုက်တာဘာပဲလက်လျှော့လိုက်တာသူ့အသွေးရငါအတွက်လိုအပ်တယ်ပြီးပြီညံကတော့နားလေလားငါအသွေးနဲ့ငါအသားမတောက်တဲ့သူနဲ့မစားတဲ့သူကငါနဲ့မဆက်ဆံယေရှုက dracula မှမဟုတ်တာကျွန်တော်တို့ dracula တယောက်ဖြစ်ဖို့သင်ပေးနေရမဟုတ်ဘူးကျွန်တော်တို့ကို zombie ဖြစ်အောင်တုံသင်တာမဟုတ်ဘူးအသွေးနဲ့အသားကိုတောက်ရမယ်စားရမယ် zombie တကောင်ဖြစ်လာအောင်လုပ်ခိုင်းတာမဟုတ်ဘူးယေရှုကျွန်တော်ညံနေတော့နားမလဲဘူးဒါပေမဲ့ fake ကတော့ပါလဲဆိုတော့ယေရှုပြောတဲ့အရာသဘောပေါက်တယ်ဟာလေလုယာအေးဗျဒါကြောင့်ကျွန်တော်တို့က
ဉာဏ်နဲ့ဖိတ်နဲ့ကလုံးဝမတူယုံကြည်ခြင်းနဲ့ဉာဏ်နဲ့လုံးဝမတူဒါကြောင့်ကျွန်တော်တို့ကလိုနေတာနောက်ဆုံးသောကာလမှာလူတွေကိုယုံကြည်ခြင်းထည့်ပေးဖို့ယုံကြည်ခြင်းနဲ့ခရစ်တော်ထံကိုလာဖို့ပြောဖို့လိုနေတာသွားပြီးတော့နားလေသဘောပေါက်မှုတွေကိုအကြာကြီးအချိန်ပေးဖို့မဟုတ်ဘူးနောက်မှနားလေလာမယ်ဖြည်းဖြည်းချင်းနာခရစ်တော်အထဲမှာရောက်မှခရစ်တော်သင်ပေးလာလူတယောက်ကောင်းလာဖို့ဆိုတော့ခရစ်တော်ရဲ့ဝိညာဉ်ကအောက်ဆုံးမှာဖျားသခင်ရဲ့ဝိညာဉ်တော်ဆုံးမတုံတင်ပြည့်ပြင်းတဲ့သူကဖျားသားဖြစ်ကြတယ်ဝိညာဉ်တော်အောက်ဆုံးမှာသူကလမ်းကြောင်းမှန်လာမှာအရေးကြီးတာဝိညာဉ်တော်အောက်ဆုံးကိုဖျားကိုအရင်ရဖို့အတွက်ခရစ်တော်ကိုအရင်ရောက်တဲ့သူတို့ကိုခရစ်တော်ကိုသူတို့တတ်တာတွေမှာရဖို့အရင်ပြောရနောက်ကြရင်ဝိညာဉ်တော်ကတင်ပေးလိုက်ဝိညာဉ်တော်ကဆုံးမလိုက်ဝိညာဉ်တော်ကလမ်းပြလိုက်အာမင်အာမင်ဒါကြောင့်ကျွန်တော်အလုံးပဲကောင်းကင်နိုင်ငံရဲ့တော်ဖြစ်တဲ့ principle ဖျားရဲ့ဏိယာမတွေကိုလက်ထဲမှာဆွဲကင်တာပါနှုတ်ကပတ်တော်ကိုအမြဲတမ်းကင်တာပါ revelation ကိုကင်တာပါ principle ဒီ revelation ဖြစ်တယ်ဖျားရဲ့ revelation ဖြစ်တယ်အဲ့ဒီ revelation မိုးကောင်းကင်ပိတ်နိုင်တယ်မိုးကောင်းကင်ပြန်ဖွင့်နိုင်တယ်အဲ့ဒီ revelation သင်တို့လက်ထဲကိုရောက်ပါစေဖျားနဲ့အမြဲတမ်းအဆက်အသွယ်ရှိပါစေဒီ revelation principle တော်တွေကိုရဖို့အတွက်ခရစ်တော်ဘယ်သူလဲအရင်သိဖို့အချိန်များများယူပါဖျားသခင်ဘသူလဲတင်နားလေလားလေလေတင်ဘသူလဲပို့ပြီးသဘောပေါက်သွားလေလေတင်လက်ထဲမှာရှိတဲ့တော့ဒီဘာကိုင်းနားလဲဆိုတော့တင်နားလေသွားလေလေဖြစ်တဲ့အတွက်ဒီနေ့ကစပြီးညီကောင်မောင်တို့မများဖျားသခင်ရဲ့ပုံတံတန်နဲ့အညီအသက်ရှင်မဲ့ညီကောင်မောင်တို့မများတင်တို့နဲ့အတူကြောက်လာမဲ့နေ့ရက်ဒီမှာမောင်မိုက်ကာလတွေမှာကျွန်တော်တို့အလင်းလင်းဖို့ဖျားခေါ်ထားတဲ့အတွက်အတူတူကရှင်တန်ရအောင်လို့အားလုံးအားပေးကြတယ်အရောက်တိုင်းဖို့ဖျားရှင်အထူးကောင်းချီးပေးပါစေ